ဆုံးအမျိုးသမီးဇက်ဆောင်စုရှင်လေးရတော့မင်းနေနေချစ်ပါရဲ့ရှင်ဒီစုကိုရလိမ့်မယ်လို့ထင်တော့မထင်တော့ဘူးမဟာမိုဘိုင်း application ကနေပြည့်စုံလို့ရပါပြီရှင်မပေးပဲနဲ့ခောက်ကွေးမှာလာပြီးတော့ပျော်နေတာပေါ့လေဟုတ်လားဟာမင်းကောင်းအောင်မပြောလို့မရရင်ရဲလဲအလိုက်မှာနော်အေးတခါလဲအကွာရဲလဲမယ်ကျုပ်ရဲလဲမယ်ဟာဟုတ်တယ်ကွာအဲ့မှာပါရဲလဲအဲ့လေခရောင်းကိုစုံပြီနော်ပြီးတော့ကြောက်ယူထားတာဗမာလက်သက်သေးထောက်တာဗမာလက်သက်သေးထောက်တာရှိမှမရှိတာဖေအောင်ငါတို့ကဦးတိုင်းမောင်တားမလို့ထုတ်ပေးလိုက်တာလေမင်းဖေကပွဲစားကြီးမလို့ငါတို့ထုတ်ပေးလိုက်တာလေကွာဒီမှာဟုတ်ပါတယ်ကျုပ်ကဦးတိုင်းမောင်ရဲ့တာဘူအောင်မောင်ရဲ့တမတ်တော့ဒီသိမ်းမောင်စင်မှာဘယ်တော့မှအကျွေးမဆုံးစေရဘူးဘောပါမင်းသေးကြတယ်နော်ရဟာသေးရတယ်အေးရသေးကြဆိုမင်းဘတော့ပြင်ပါတခါပြောကွာဟာဒေဒီစီကတခါအတွင်းရောက်တောင်းလို့ရဟဲ့မင်းဖေဦးသိမ်းမောင်ဒီကိစ္စကိုတာဝန်မယူဘူးလို့ပြောနေတယ်နော်ဟုတ်တယ်ဟာဟာကျုပ်ကတူယူသောသားပါဗျာကျုပ်မတောင်းမဲနဲ့ခမရောက်တောင်းတော့ဘလို့ပြင်ပါဟမ်ဟဲ့မင်းတကယ်တောင်းပြင်ပါလားဟာတောင်းရဗျာကဲနေသားပါခမရောက်လို့ဒီမှာရှိရငွေမောင်ဘလို့လဲကျောင်းငါ100ကွာကျောင်းငါ200လေကွာငါ400ငါ800ကွာဖေအောင်ငါ1000ကြောတယ်နော်ဒါလေးပဲလားဒီတော့ပဲလားအေးလေဟာဒါလေးပဲဗျာခင်ဗျားတို့ကလည်းမာပေးမခံရတော့နာမေမတော့တဲ့ကြီးမခံရတော့ပါဒေဒီကဘာလို့ဒီမခံရတာလဲဒေဒီကဟိုဒေဒီကဘာဖြစ်နေလဲဟဲ့တော်လဲမင်းနာကမချားကြည့်ဩအေးစီပြောချင်စမ်းပါလူချားလို့မကောင်းလူချားလို့မကောင်းလို့နေတာဒေဒီပါဗျာမကြည့်ပြောတော့ဘာပါမင်းလူတကာစီကငွေတွေချီးတုံးနေတာအဲ့တော့ငါလုတာဟုတ်တယ်လေဒေဒီကမှသားလို့တဲ့ငွေမပေးတာချီးရမှာပေါ့ချီးတုံးမှာပေါ့ဟာမင်းတော့လည်းငါပေးရောငါမင်းရဲ့ပတ်ထွေးလာကွာရှောက်ပြောနေရတယ်အဲ့တော့ရှင်းသားလေရှင်နဲ့ကျမညာပြီးမွေးထားတဲ့သားလေကျမမှာလေးတယောက်တည်းရှိတယ်အဲ့တော့ရှင်းမယ်အဲ့ဒါပဲမာမီအဲ့ဒါပဲဒယ်ရီဘာလို့လို့လွဲနေတာငါလွဲပြီငါဘာတွေလွဲနေလို့လဲပြောစမ်းပါဟာဟုတ်တယ်လေဒယ်ရီကမသားလေးတယောက်တည်းမွေးလာတာသုံးဖို့ငွေမပေးတာလွဲနေတာဗောဒယ်ရီကဟာငါပွဲရုံကမင်းတုံးညင်းနဲ့တုံးဖြုံးညင်းနဲ့ဖြုံးမအလုတ်လုတ်နေတာမဖူးကွာဟုတ်တာပဲတဲ့တာလေဘာလို့များတော့တုံးနေရလဲ။ဩမောင်မီကလည်းတနေ့မှ450သိ55သိပါပါလေးပါမောင်မီ။ဟာဖေ။ငါပွဲရောအဲ့တော့မဝင်ဘူးလေကွာ။ဟာဝင်ပါလေဒေဒီယာဒေဒီအခုပေးရမှာဆိုလို့စည်ရည်ဖြောက်ထားတာသတိတော်ဗော။ဘာရှုပ်လို့လဲ။အဲ့တော့မင်းလို့ဟင်။ဟာအသားလို့မဟုတ်ပါဘူး။အသားလို့မဟုတ်ဘူး။နော်။အေးအသားလို့ကလည်းပြောမယ်ပါမယ်ကမယ်မြူးမယ်အဲ့တော့ငွေလူတယ်ဒေဒီ။ဟုတ်တယ်။အဲ့လားတော့ဟုတ်တယ်။ရှင်ရလည်းရှင်မယ်။ခလေးတော့ကိုလည်းပါပေးလိုက်ပါအောင်လား။ဟာဒီကောင်တော့မို့တရက်ကို1000လောက်ပေးထားတယ်လေကွာ1000အေး1000အေးဟာစီဘိုးတော့မယူနှက်ကလန်ထက်ကုန်ပြီတယ်ဒီဟာ
ဟဲ့ကောင်မင်းအပေါ်တွေရှောက်ပြောနေမယ်မင်းလိုရတဲ့ကိုရတတ်ငါရတာမင်းမရှက်ပေမယ့်ငါရှက်တယ်ကွာရှက်တယ်ဒါရီကဘာရှက်လဲဟာမင်းအကျွေးပတ်လဲဝိုင်းနေတာကိုပြောတာလေဘယ်နဲ့ကွာခွေစာကြီးဦးသိမ်းမောင်ဦးသိမ်းမောင်နဲ့နာမည်တစ်လုံးနဲ့နေလာပြေသိမ်းမောင်လုံမှာပဲအကျွေးတောင်းခံရတယ်လို့ကွာကြည့်ရအောင်အတွေ့အကြုံတွေအတွေ့အကြုံတွေဒါတခါမှမကြုံဘူးမလားဝယ်တိုင်းဦးသိမ်းမောင်ဦးသိမ်းမောင်နဲ့ယူတခါပျုံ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 နဲ့သဘောကြီးတော့ကောင်းနေတာတော့ကောင်းလားတော့လည်းသဘောကောင်းနေတယ်ရောမတော်ချွေပြေးပါလိမ့်နော်မပေးဘူးငါလုံးဝမပေးနိုင်ဘူးဟာဒေရီယာမိုက်လုံးကြီးတော့မဟုတ်ရပါလိမ့်ဗျာအဲ့လုံးဆိုင်ရှင်ဆက်လို့ဟာရေမေမေမလုံးပါမေမလုံးပါနဲ့ဒီချင်းမရရင်နောက်ချင်းအရှိချင်းမရရင်နောက်ချင်းဂျင်းမောင်းတောင်ကမသားလေးပါတယ်ကြဝေစာကြီးဦးပင်ကောင်းဆိုတယ်မလို့တော့ပြောလိဂျင်းတဲ့ညာအီတူအောင်ဘောင်းဘူးတဲ့တော်ရီတရာဟဲ့ကေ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 ာတူလို့ခက်တဲ့ကောင်းကွာဟာဘူးလေဘူးလေအာပင်ကငါရှူချင်းနဲ့ရှူချင်းနဲ့ပါပါရှူနာမအေးနာနာဘူးပြောလာပါကွာနာနာဘူးရှူမပိတယ်ဘူးမပြစ်ဘူးဒီမှာကိုကြီးရဆန္ဒအရင်ကောင်းနေလားအော်အေးသမီးမကြည့်လေကွာဟင်ဒီတင်းမတဲ့နဲ့တိတ်မပါဘူးကျူးတယ်နဲ့ပက်လက်ဝိုင်းနေတာလည်းနဲ့အော်မမေရလဲသူ့ဖေအန်ငယ်ဦးသိမ်းမောင်ကပြန်ဆက်ပေးပါလိမ့်မယ်သူ့ပြန်ခေါင်းဆောင်နေတဲ့သမီးရဲ့ဟာဒီမိမတော်ဆက်စုပ်ပလားကြားရကတော့ဆက်ပင်းနေအောင်မယ်ငင်ငင်လေးငင်ငင်လေးလို့ရမလားသူကကျမတို့တမက်ဖြစ်တော့မှာလေဟာဒုက္ခပါကွာတမက်ဆိုတာတာမဟုတ်ဘူးသူမိဘလည်းဆုံးမမယ်ဟောဖဖေရတယ်ဆုံးမရတာကိုပြည်သိမ်းပါဘာလို့ဆုံးလို့လဲဖဖေရတယ်ဟာဆောတာပါသမီးလူတကာစီကပတ်စံလျှောက်ချီတယ်ပြီးတော့အဲ့တော့ပတ်စံများသူပါလောက်ဖြစ်အော်အဲ့ဒါလားအဲ့တမင်းနဲ့အတူတူတောင်းပြလိုက်တာ။ဟာ။ဒါပေမဲ့လေ၊ तू မဟုတ်တာဘာမှမလုပ်ပါဘူး။တမင်းနဲ့အတူတူအပြင်နေရှောက်သွားရဲ၊ရှောက်စားရဲ၊ဒါပဲလုပ်တာ။ဟာ။သမီး။အဲ့ဒီစကားပပေးရှင်းမပဲပြော။ဦးသိမ်းမောင်ရှင်းမသမပြောနဲ့။အော်တော်ကြသမီးပါတရားခဖြစ်နေမယ်နားလေလား။အဲ့ဦးသိမ်းမောင်လေ။ကိုပြည်သိမ်းမောင်ငမယ်ပြအောင်လုပ်နေ။ကိုပြည်သိမ်းမောင်တော့မို့ပတ်စံနေ तू ကမပေးတော့ကိုပြည်သိမ်းမောင်ချီးပြီးတောင်းနေတာပေါ့။အေးဟုတ်ပြီ။ဒါဆိုရင်ဒီကောင်လေးตุ้เผ่โตตะอจั่วไตตะเพ่มั้ยฮ่าไตหอดตาบ่เผ่เผ่เยตุ้เปียวๆนี่แต่ดาเผ่เผ่แลติเยดานะฮ่าตุ้เปียวๆมึงเนี่ยดิล่ะอะกูสอยเองเนี่ยตุ้ชื่อก็อจ้วยชินเนี่ยดิ
ဖုန်းတကွယ်ဝင်ဆက်ပြ။အရင်ပြောဖို့ကောင်းတာလေဖေဖေရဲ့။ဩတိုက်တော်သန်းဒုက္ခပဲ။အကျွေးရှင်နေအကျွေးတောင်းတာပြောဖို့ကောင်းတယ်။ဟုတ်လားသမီး။ဟုတ်တယ်ဖေဖေ။ तू အဲ့လိုပြောတာ။နောက်ပြီး तू ပြောပြသေးရဲ့တိလား။ဟောအခုဆိုရင်နဲ့သူ့ကိုတဲ့အကျွေးရှင်နေကအမြဲတမ်းရနေကြရဲ့တဲ့။သူ့အကြောင်းကိုတွေးပြီးသူ့နောက်ကိုတကောက်ကောက်လိုက်နေတာ။အရင်ပြောဖို့ကောင်းတယ်လေဖေဖေရဲ့။ဟောဂိမ်းကစားနေရသလိုပေါ့။သမီးသမီးကလည်းသမီးကောင်လေးကိုတတိပေးအောင်လေသမီးကောင်ကိစ္စသမီးမတာဝန်ရှိတယ်ဟိုက်မိုင်မဘာတာဝန်မှမရှိဘူးဒီဇလန်းကငါသမီးမဆွတ်ထားနဲ့သမီးလည်းသူလည်းယူရသေးတာမှမဟုတ်လေဘာတာဝန်ရှိလဲမရှိဘူးတသက်မဲ့ဇလန်းစင်တာပါဖေဖေရဲ့ဒီငွေလေးကိုလည်းဦးသိမ်းမောင်ထုတ်ပေးလိုက်ကိစ္စကပြီးနေပြီတားလေးတယောက်ပဲရှိကြကတ်စရာမရှိကတ်သမီးပြောလားကြားလားအလည်းကတ်စရာမရှိကတ်နေတယ်လေตั๋วแม่งกระดามกะเนี่ยไปเอาได้ชิชิเนเน่เอาลงมาเฮ้ยผมมาปี่ใต้หมองเอ้ยโหดเลยว่ะทีนี้တော့မအားတော့ဒီကောင်အလုပ်ပေးလို့မရဘူးလိုက်မယ်ဟာမျိုးလို့ပေါ့သူကြီးပဲไล่လို့မဖြစ်သေးဘူးဟိုကျွေးရှင်နေအားလုံးဖုံးဆက်မဖြစ်မှာပေါ့ဟုတ်သားပဲကွာငါတယောက်ဆက်မယ်မင်းတယောက်ဆက်ဟယ်လိုဟယ်လိုအဲအဲတွေ့ထားပြီအေးတွေ့ထားပြီဒီမှာဒီမှာအားလုံးတို့တွေ့ထားပြီအားလုံးလိုက်ခဲ့ကြဟာဖျောက်ဖျောက်ပြေးပြီကွာလိုက်မယ်လိုက်မယ်လိုက်မယ်ဟာတို့လိုက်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 
တော့မင်းအခုပဲပြေးကျင်သေးလေကွာဟင်မင်းငါတို့လက်ကပြေးလို့မလွတ်ပါဘူးကွာအမလည်းငါတို့စီအရွှဲနေပတ်စံပိတ်မပိတ်မင်းမလွတ်တော့ဟာကျုပ်ကိုချက်ကင်ဟလာကျုပ်ကိုတော့ချက်ကင်လို့မရဘူးနော်ကျုပ်ကိုကျုပ်တတ်သေးလိုက်မှာစိတ်ပြလားไอ้ไส้ตอกจุกก็ตัดเลยมาเอาไส้เหรอไอ้เต็มมาไอ้ไอ้หลอดมันไม่หลอดมันลงมาแล้วกว่าโหโดดนี่นี่นายเอาลงจ้ะโอ้โหพอป่ะนะกว่าไอ้เผาะจุกตอกเลยเหรอไม่ป่ะนะกว่าตอกซ้ํามาไม่ตอกไล่ซ้ํามากว่าตีกอกเล่นนี่ล่ะไม่เราบ่านี่เลยกว่าตีกอกเล่นนี่ล่ะสิ้นเนาะสิ้นเนาะนะไม่ยอมล่ะไม่ยอมครับเนี่ยตอกจิซ้ําตอกจิซ้ําตอกจิตอกเสียอย่างไม่รู้บ่กว่าทีโลเล่หลบไปไล่ได้ยะล่ะฮะพ่อครับแกบลุลุเลยเนี่ยบลุมาหลุดตาหมูมิ้นโดดิพ้านหาไล่มั้ยเอ้ยโดไปเสียชื่อประสันนี่มิ้นเพลาชิ้นไปมามิ้นโอเปลี่ยนหลุไปมั้ยด่าบ่กว่าถูกดิไอ้นี่ดิก็จุนแน่ตันโอไข้ซะไปอ่ะถูกดิมาโดประสันนี่ไม่เจ๋ไม่ชิ้นมิ้นโอตีเอาค้านเปลี่ยนอ่านี่จ้าซ้ํามาโอ้นี่จ้าซ้ํามาหมูเปียดีก้องยกเย็นแน่ส่วนซะปอนซาก้องๆช่าลุยอ่ะถูกดิอ่ะเนี่ยซะปอนซาก้องๆเนี่ยตะนิดหลอกช่าละเองငါတို့ပတ်စံနေကြည်ပြီပေါ့โอเคနေတော့မဟုတ်ကွာဘယ်ကစပွန်ဆာဩမုတ်ဆိုးမနှစ်ခုလက်စင်ကုံတဲ့ပွဲစားဒေါ်ဝင်းပပဒီလိုမင်းသားလေးလို့ချောရင်စပွန်ဆာကောင်းကောင်းပေးခြင်းနဲ့တဲ့ဘလို့ဘလို့ခင်ဗျားခင်ဗျားပြောရတယ်ဘလူးဒေါ်ဝင်းပပဒေါ်ဝင်းပပဟုတ်တယ်ဟုတ်တယ်不要叫我爱妹妹来了把松开来叫我叫爷爷过来把松开来不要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 ကြည့်ရအောင်ပြည်နေတယ်။ကျွန်တော်လည်းကြိုးစားပြီးစာခိုင်းပါမယ်။ဟုတ်တယ်စိတ ဘသူကအခွင့်ရေးပေးလဲဟမ်မင်းတို့အခုငါရဲတိုင်ကြီးချောက်ခိုင်းတဲ့ထက်ပြလိုက်လို့ရတယ်ဗာမိအာဒါတော့ခင်ဗျမတရားလာပဲဗျာကျွတ်တူကရစရာရှိလို့ဒါတောင်းတာဗျာမင်းတို့ကငါစီရရစီရဘာရှိလဲပြီးတော့မင်းတို့စီရကိုငါဘာယူဘူးလို့လဲခင်ဗျားမယူပင်နဲ့ခင်ဗျားသားယူထားတယ်ပြေသိမ်းမောင်ယူထားတယ်ပြေသိမ်းမောင်ငါခေါ်နေတယ်အခုလာကလားအော်နေတော့ကြလားကဲထားကြပါခေဘောပါကိစားပတ်ဆာပတ်ဆာလေးပတ်ဆာဟော
ပတ်စံกว่าပတ်စံกว่าโอ้ดาล่ะดาเหรอครับเนี่ยมาจุบไปตั้วอยู่นี่เหรอเมียเนาะจุบเนี่ยอลุดันไปกันยันยะยอดาเปียตัวพญาจองเต็งยันดายากายเนาะแม่มาบีตีโตโอ้ตูด่าเราปี้นี่ล่ะเว้ยบ่าปี้นี่แหละဟုတ်တယ်ဒီကိနေရပြည်သိမ်းမောင်ညာမင်းအတွက်လမ်းထဲမှာဟုတ်ဘလာပင်ရှိတယ်ကုတ်ကုတ်ပင်ရှိတယ်ပတောက်ပင်အကြီးကြီးလည်းရှိတယ်ကြိုက်တဲ့အပင်ကိုရွေးဟောဒီကျိုးနဲ့အတိုကြိုက်လားအရှိကြိုက်လားကြိုက်တော်ရွေးပြီးကုတ်ကုတ်ကိုတတ်တယ်လားထေဟုတ်တတ်တယ်လို့ပြည်ပြောကြပါဦးညာကျုပ်တို့ဖြစ်တာမဖြစ်ဘူးလားအာမဖြစ်တာမဖြစ်ဘူးမဖြစ်သေးတော့ဘူးจ้าเดี๋ยวจ้าอัตเตโรมิวูเด้กูเลยเจอละขามาตาเยแม่เผ่ก้าวมาล่ะใส่จี้ล่ะแม่ละติดาเว้ยอะไรจรไม่ใจหรอกครับวุยเลยตีนตองนี่หรอกบ่าชื่อหรอกทุบไปละปี้ดาไอ้ผิดนี่จ้ะแหละผิดเลยล่ะพะเป้ไม่เข้าปูปี่ใต้หมองผิดเลยล่ะกูปี่ใต้หมองมาผิดเลยบ่ผิดอ่ะอจวยปูเลยไม่นี่ล่ะอจวยไก่ซะอ๋อดาเมียพะเป้อ่ะเช็ดไม่ไล่บ่ไม่กล้าฮะฮะสมมุติพะเป้เช็ดไม่อย่างสู้พะเป้ซ้าหมองผิดดีล่ะอ๋อแกซ้าไม่ผิดดีหรอกแหละซ้าผิดตัวตัวนี้เอาแล้วถ้าไล่จ่ายไม่กล้าล่ะหมองว่าไม่มาอยู่จ้ะแกเผ่ไม่ပြောอะบุล่ะซู้มาตะมี้กูอยู่ล่ะเผ่ก็ตู่จ้วยบะโลชิ้นไปหมดเลยตะมี้จนซ้อมแม่บ่มีอยู่ซอล่ะจนตู่อึดเฉ็ดโลวะตู่จนอขุนยี้ดิปี้ท่าล่ะวะจนแท้ตาแล้วอกองตะกองตุ้ยเยตู่ย้วยเฉ็ดจริงย้วยเฉ็ดควินชื่ออ๋อจนตู่เล่มถัดเตยล่ะวะจนอ่ะหลุซู้บาอังเกตาตากูหลุซู้บ่บ่ตู่ပြောอะแลจนเถิงแน่มาบ่ကျွန်တော်ဒူဆိုးစင်းသွင်းဒူဆိုးပြန်လုပ်ကြာအဲအဲ့ဒီသိမ့်မောင်တကောင်ကလည်းပြောရခက်တယ်ဒီကိစ္စကိုဦးလေးရှင်းပေးမယ်ဆိုတော့လေသူကလက်မခံဘူးကဲငါသမီးယူလာမယ်ယူလိုက်ပါသားလေအဲ့ဒီမှာဒီကိစ္စရှင်းသွားမှာကျွန်တော်ဆွဲမဲ့ကိုမရက်ဆက်ချင်ပါခဲ့ကျွန်တော်သူ့တကယ်ချက်တာပါအဲတော့ကျွန်တော်သူ့ကိုမယူရတာပါဟာမင်းနဲ့ငါသမီးကချစ်သူတယ်လေဟုတ်ပါရဲ့ဒီချိန်မှာကျွန်တော်ဆွဲကိုလက်ထပ်လိုက်သူ့ဟာနာမည်ပြတ်သွားမှာမဟုတ်ဘူးဟာအဲ့ဒါလည်းဟုတ်တော့ပဲငါဘာလုပ်ပေးရမလဲဟိုကောင်သိမ်းမောင်ကိုလက်မလွန်ဆန်ရဲ့ဖေဖေဘာလုပ်ပေးရမလဲသားရဲ့ဘာမှစဉ်းစားမနေပါတော့အန်ကေကျွန်တော်ကြောက်အာရုံတော့မခံပါနဲ့ကျွန်တော်ဖြစ်ချင်အဖြစ်ဆိုလွတ်ပေးလိုက်ပါကျွန်တော်တော့တော့မယ်ဆိုရင်တော့ชาลูไม่ตื่นหรอกที่มาได้กูเอามองอ่ะผิดป่ะผิดอ่ะดิไอ้เต้ยเมาเลยมาล่ะจุมาล่ะจุไม่ลงจี้ล่ะเนี่ยจุไม่ลงจี้ล่ะจุละมาบาดกูเต้ยเมาเนี่ยจุละมาบาดเนี่ยไม่มาเบี้ยอะไรไม่ใช่อูตาแดดนี่กုံตัวดิฮ
ဟာတောင်းဝေးပါမမီးရယ်မမီးကမပေးတော့ဘူးကပေးမှလေမမီးရယ်မင်းရှိလို့တော့လုံးမနေနဲ့မင်းတည်းအရန်စိုက်ဆိုးနေတယ်အဲ့ကြော်ညွန့်လို့ကြည်တောင်းလို့ဆိုတာမင်းတည်းတွေကမော်ပြီးတော့ကြည်ရတာမဟုတ်ဘူးအခုတော့ကြွေးတောင်းနေဆိုတော့မင်းတည်းတွေစိတ်ဆိုးပြီပေါ့ဟာစိတ်ဆိုးရရှိလဲမမီးရယ်တားယူထားတဲ့အကျွေးလေးအဲ့ဒါတည်းပြန်ဆက်မှာပေါ့ဟိုးမင်းဘာလို့အဲ့ရှောက်လုံးနေတာလဲမင်းတည်းတွေဘယ်တော့အကျွေးချုပ်တယ်ဆိုတာမင်းသိဘူးလားသိတယ်သိတယ်ပါနော်ဒယ်ဒီစီကပတ်စံတောင်းမယ်ဆိုဘယ်တော့မှလုပ်လို့မရဘူးကစီနော်အကြီးတို့တတ်တမင်ကရှောက်လို့ပြတာအယူလေးအခုအပြက်ပြက်နဲ့နှာခေါင်းသွေးထွက်နေပြီဆိုတော့အဲ့မင်းသိရလားဟာမမီအားဘာနှာခေါင်းသွေးမှလည်းမတော့ဘာသွေးမှလည်းထွက်စရာကြောင်းမရှိဘူးအေးတာတောင်းနဲ့ငွေကိုပေးလိုက်အားလုံးစင်ပြေသွားပြီမပေးဘူးမမီမှလည်းမရှိဘူးမင်းကိုပေးရင်မင်းတယ်ကြီးကမမီကိုတတ်မယ်တဲ့ဟာတောင်းတော့လည်းမပေးချီးတော့လို့လည်းစိတ်ဆိုးတယ်အဲ့တာဘာလုပ်ရအောင်လဲဘာမှမလုပ်နဲ့မင်းအိမ်ထဲမှာငိမ့်ငိမ့်လေးပဲနေမထိုင်နိုင်ပါဘူးမီးယာကဲမမီးတို့ပြေးလေတော်တော်မယ်ပြေးဦးလေကျွေးရှင်နေနဲ့စိန်ပြေးလိုက်တယ်သွားဆောက်လို့မမီးေနော်သွားပြီမမီးတက်လာဟဲ့တော်လေးတော်လေးအားလုံးဖေဖေတို့တောင်းဝင်ပြီလို့ဖြစ်ခဲ့ရတာ။သူတည့်ရမယ့်အသက်ကိုဖေဖေတို့တတ်လိုက်ကြတာ။တပည့်မတတ်ပါဘူးသမီးရဲ့။သူ့ဟာသူရေထဲခုန်ချပြီ။တည်သွားတာပါ။အဲ့လိုရေထဲခုန်ချရတာလေ။သူ့နောက်ကိုအကျွေးရှင်ကလိုက်နေလို့။စောစောလေးကအဲ့လိုမဖြစ်စေချင်ဖေဖေရှင်းပြလိုက်ပါလား။ဖေဖေအစားတဲ့ကရှင်းပေးမယ်လို့ပြောပါတယ်သမီး။ဒါပေမဲ့သူ့ကသမီးကိုမယူတော့ဖေဖေဘယ်လိုရှင်းမလဲ။တို့ချက်လည်းပြောရမယ်ဟာတပည့်လည်းသူ့ဘုချက်ပါတဲ့တမီးရဲ့အခုလည်းသူ့အတွက်ဆိုပြီးသူ့အတွက်ရဲ့လေဆုံးတော့ပို့အမီးမမေအားလုံးစီစဉ်နေပြီလေဟာလာလေရှက်တော်ငယ်တော့ပါပါလားမောင်လေးတကယ်လားဆိုတပည့်ရတရားမှာမောင်တက်ကငငယ်လေးပဲရှိသေးတာ။ရမဖြစ်ရတယ်မောင်ဆမ်မောင်ပြောတာရှိရဲ့ဆို။မောင်ဖေဖေကဆွမ်းမတို့လက်ထပ်ဖို့ပြောနေပြီ။မောင်အဲ့အောင်သိပါရဲ့နော်။ဟာသိတယ်လေ။ဟိုမောင်ဆွမ်းမကိုလက်ထပ်လိုက်လို့ရှိရင်ဆွမ်းမဖွားရဖြစ်တော့မှာတော့ဟွဘာဆိုင်လို့လဲဆိုင်တာဘောဆွမ်းမရောက်ကြာယူရင်အိုသွားမှာအိုသွားရင်အဖွားရဖြစ်တော့ဟွတကယ်ဟိလာတကယ်ကြီးဘောအဲ့ဆွမ်းမဖွားဖြစ်မကြောက်ဘူးလားဟွအဲ့ဆိုရင်တော့ကြောက်တာဗောဆွမ်းမလည်းရောက်ကြာမယူတင်လေဟာတည်တယ်တည်တယ်ဆွမ်းမစိတ်ကိုမောင်းတည်တယ်အဲ့ကြောင့်မောင်းငင်းနေတာမောင်းမငင်းမနဲ့ခေါင်းငင်းလိုက်ရင်ဆွမ်းမအိုဖွားရဖြစ်တော့မှာနော်အဲ့ဆွမ်းမကိုမောင်းကချစ်လို့အတင်းငင်းနေတာမောင်းဆွမ်းမတကယ်ချစ်တာလားကျတော့ဆွမ်းမရေဟောပါလေချစ်စရာဆိုဒီဆွမ်းမတရားကိုပဲရှိတာကျေသမီးသမီးဘာဖြစ်လို့ပြောနေတာလဲမောင်ပြင်းသိမ်းမောင်ငါကျင်းနဲ့လေသွားပြီလေသမီးရေသမီးသိပါရဲ့ဘာလို့ဒါပဲထက်ခါတကပြောနေကြတာဒီလိုဖြစ်ဆိုရင်ဖြစ်နေတဲ့အချိန်မှာသမီးဘလို့ပြောနိုင်ပါလဲအစိတ်ပါဘူးသမီးရေသဖြင့်မျက်လုံးနဲ့မှလေသမီးပြောနေသလားလို့ပါပြောရမီလားခုလိုဖြစ်သွားတာဖေဖေတို့ကြောင့်လည်းပါတယ်ဘာလဲသမီးအဲ့လိုပဲဖြစ်စေချင်တာသမီးသေးသေးချင်းနေရတာမဟုတ်ပါဘူးသမီးရေဟုတ်ပါဘူးပေါ့ဟောသာမောင်ပြေးသိမ့်မောင်မင်းမရှိတော့သမီးလေးကိုဘသူချက်တော့မလဲကွယ်အရိယာဖဖေးသမီးလေးဆွဲမဲ့မိုးကြီးကိုချက်ဖို့အတွက်ပြန်လာခဲ့ပါသားရဲ့ပြန်လာခဲ့ပါကွယ်ဘုဒ္ဓကဘုဒ္ဓကကိုတော့ကအဲမောင်မောင်လေးကိုအားရလို့တော့မထင်းနဲ့နော်
စိတ်ကြွလွန်ပါကြီးပဲဖြတ်ရိမ်ပါလားမှတ်ပါလားဟမ်いや、ちょっと待って、やばいの。やばい。え、たてや、僕ら追当かんる。ラダウン。これを言うの、殺してまれ、びゃ。だびべ、ディエマがまじゃろ。ちょっと頃々さや。たてを挑びば、びゃ。ちょっとたてで殺ばめ。で、ほわび、で、ほわ、ほわ、ほわ。จ้องลาลุษิยขะเมียแอ่ขันนี่จะปลิ้นเลยอ่ะบะมาเลยเด้อเฮ้ยกตอกชินแค่แค่ยกตอกชินนี่ดิกูแลเนกูแท้ตองฮะโอ้โหจับไปเลยกูไปสานะกูเว้ยตองกูไปสานะกูเว้ยตองนี่ป่ะมาบอกดิครับเนี่ยเมนโนตะเท่กูပြောได้ฮะชื่อนี่แหละอจุยอาลุงพ่อดิเยป้ายเจ้ากูมาจาแกลาซะเมะตุပြောอย่างเมินပြောไล่ซะฮะပြောไล่ซะฮะนี่ก็แท้ซะตองป้าปากแกแท้ซะตองမရှိစက်နေပိုင်တဲ့ကျူးလုံးမင်းမဘလို့ထဲသွားလဲဆိုမသိဘူးအမမမမမမဒေါသဖြစ်လာရင်ပိုင်နဲ့ဖြတ်ရဲမှာမှတ်မိတယ်နော်မှတ်တယ်မှတ်တယ်မှတ်တယ်အဖိုင်ရဲ့အဖိုင်ရဲ့ဒီပေါ်အကြည့်ကြီးပဲအဖိုင်ရဲ့အကြည့်အကြည့်အကြည့်ကြီးပဲအကြည့်ဖာကြီးပဲဖာရဲ့အဲ့ဒါဘာလို့အဲ့ဒါလူလေးပါရဲ့ဟဲ့ဟဲ့မင်းကဖမ်းခိုင်းတာငါဖမ်းခိုင်းတာလေလူဖမ်းခိုင်းတာမှမဟုတ်ဖ ೇನೆ ဟိုပိုက်တဲ့ပါတာတာဖမ်းလာတာလေဟာဒီကောင်ကွာအဖအဖအဖတော့ကန်ကောင်းပြီပါအချိန်က30လောက်ကတော့အဖကွက်တည်ပဲဟာဒီကောင်ကွာဟေ့မလို့ယုံခုမင်းဖမ်းလာတဲ့ဟာကိုလေဟိုရေထဲတော့ပြန်ပြစ်ချပြန်ပြစ်ချဟောမလီဖမ်းလိုက်မလီငါဟောဟောရအောင်ဟောမတိအတက်ခေါ်ရှိပြီ။အဖ။ဟမ်။ဟာအတက်ရှင်းနေတယ်။ဒီကလေးရှူနေနေရပဲပါ။ကဲရှင်းနေဆိုပြီးတာပဲကွာ။ကဲရှင်းခဲ့။ခေါ်ခဲ့တော့ခေါ်ခဲ့တော့ဟေ့။မင်းမဝိုင်းကူတာခေါ်ခဲ့။ကဲအဲ့ဒီကိစ္စကိုရှင်းတော့ဘယ်လိုလုပ်ကြမှာတော့။ဟာဘာလို့မှမရော။ဆရာမပြောသွားတယ်လေ။စိုးရင်ဆရာမရှိဘူးတဲ့။အချိန်ကြာလိုက်သူ့ကသူသတိရလာမှာပါလေ။ဒီဖက်လဲမွေးလဲမွေးတတ်ပါတော့။ဘာဖန်ခိုင်းလားလူဖက်လာတယ်အမလေဗျာကျွန်တော်ကဘယ်ရည်ရွယ်မလဲဗျာသူ့ဘာကြီးသူပိုက်ခဲပါလာတော့ဘယ်တက်နိုင်မလို့မတက်နိုင်လို့မရဘူးဟဲ့ကျေးရဥက္ကဋ္ဌပြောသွားပြီကိုတော်ကရှင်အဲ့ဒီကိစ္စကိုတာဝန်ယူရမယ်တဲ့ဟာယူရမှာပေါ့ဒီလူကြီးတယောက်လုံးကဘယ်သွားပြရမှာဟမ်တွတ်သူသတိဟေးအဘအဘအဘသူသတိရလာပြီဗျာဟုတ်တယ်ဖတ်ထူတာထူတာအောင်မလေးဟဲ့အောင်မလေးအောင်မလေးဟုတ်ဆုံးအောင်မချီတယ်အဖဒီဟောက်ချီနေပြီတတိယနေပြီဩမင်းတိတ်တိတ်နေတာတိတ်နေတာလူလေးလူလေးဘာမှမကြောက်နဲ့အိုးမင်းတို့လေသူကရေထဲကနေပြီးတော့ဆဲလာလူလေးတာပဲလူလေးနောက်ပြီးတော့လူလေးဒီရေထဲကိုဘယ်လိုလုပ်ပြီးတော့ရောက်တာလဲဟင်เฮ้ยเฮ้ยดีมาเลยเมยนี่แหละนำแม่บดุเลยแหละดีแล้วบลูลงพี่ยောက်ลาดาแลแหละเมยนี่แหละพี่ไล่โหเฮ้ยเมยนี่แหละเมยนี่ดิฮะอบะอบะเมยนี่ดาเนี่ยตะโกนมาเปลี่ยนมาเปียวดีกองน้าเมียเลี้ยนี่ล่ะไม่ติดหูฮะเฮ้ยพ่อเปียตะโกนมาแล้วเปลี่ยนมาเปียวดีกองอะเมียอะนี่ล่ะไม่ติดหูเมดิโอเมดิโอเนี่ยอ่าดาอะบะอะบะเอ๊ะบะบะจ๊ะฮะ
ဒီကောင်တကယ်အားနေတာတင်းမောတာလည်းမအားတာဆိုတော့ဒီတယောက်ပဲမြင်မှုတွေလေအဖတို့ကျုပ်တို့ချနာပြီချနာပြီအဖနေရောဘာလဲတင်းမောသားတယောက်ကိုတည်းကယ်လိုက်လို့ရှိရင်တင်းမောကုမ္ပဏီရပြီးတော့ပတ်သက်အများကြီးပေးတာချနာပြီဘာလဲလေလေဘီဒီကောင်းရလားအာလေနေကောင်းရလားမင်းဘိုက်ဆာမှာဗောနေဘာဆာမယ်ဘာဆာမယ်ဟောအေးဘာဆာမယ်နေအဲ့ဒါတော့မစားနဲ့လေကွာအဲ့ဒါငါမိမ့်ပါအာဟာဟဲ့ဟာဟာဟာအာဒီကိလိုဒီလိုပါရဲ့ကျွန်တော်တော့ဝောက်ပြီဟိုးတဲ့အိမ်ထဲမှာရှိတဲ့စားစရာတွေကိုသူရှိလို့ရှိရင်စားခြင်းနဲ့တဲ့အော်ဟောက်ပြီစားရမယ်စားရမယ်ဘာဆိုင်နေဘာလုံးတော့မင်းအိမ်ထဲမှာရှိတာလေးတွေနည်းနည်းပါထုတ်ခဲ့ပါကွာနည်းနည်းနည်းပါမဟုတ်ရှိတာလေဒီမှာအကုန်ကျွဲမယ်အကုန်ကျွဲမယ်ထုတ်ခဲ့ပြီထုတ်ခဲ့ပြီကွာလေကွာလေတင်မောတာအာအင်းကြီးဒီခါထုတ်ပြီအာကိုလုံးနိုင်သလောက်ပေါ့နော်အကောင်းဆုံးဖြစ်အောင်အဲကားမှာဟိုဝင်ပေါင်းထားတာပေါ့တီကတီရခံရှောင်းငါတို့တဲ့ဆင်းကွာမဟာမိုဘိုင်း application နေပြီးတော့ download ဆက်ပြီးတော့ကြည့်လို့ရပါတယ်သူကချင်ပါတယ်မင်းလုံလုံးနေမင်းအသက်ကိုပြေတာပဲမင်းကျေးဇူးတင်ကြာရင်လေမင်းအတွက်လည်းဘာလို့နေများပွဲတော့အမလေးဟာအနာမင်းအလက်ကိုပြေးလို့မရပါလားဟင်တော်တော့ဘူးကတော့ဘာမှမပေါ့လို့မင်းငါပြောထားတာဟမ်ကြိတ်နေပြောလေရတယ်လားဒီကလေးတော့လူလုံးမနားမလဲဟုတ်ကဲ့တုံးသားကြီးလို့ပေါ့တုံးဒီမှာမင်းစဉ်းစားကြည့်မင်းအတွက်နဲ့ဘာလို့လင်မယားကွဲသွားတယ်ဆိုမင်းလည်းမကောင်းဟမ်ဟမ်ဟဲ့ဘယ်ဘယ်ဝင်ဟိုအဖရဲ့အဖကျွေးမှမကျွေးတာထွက်သွားပြီပေါ့ဟုတ်ထွက်သွားတော့လေတပူရေးတာပေါ့ဟာမအေးဘူးနော်မအေးဘူးအဖရဲ့မလုပ်ဘူးရက်ကွက်လူကြီးကပြောထားတယ်လေသူပြက်သွားလို့ရှိရင်အဖတန်ဝင်းနဲ့အဖအဖခံရမှာဟင်ဟဲ့ဘလို့တော့ဟာရှာပါဦးကွာညဝေးရှာပါဘလို့မလုပ်နဲ့ရှာမှာပေါ့ဗျာမရှာလေသွားမယ်လေသွားနေရရှာပါဟုတ်ပါတယ်။သွားပါမယ်။ဟေး။ဟာ။နာမကြာအနေနဲ့ကွာဖုန်းပြောနေတယ်။ဖြစ်ကော။ဟာ။ဘယ်ဖုန်းကပြောပြန်ပြီ။ပြောပြန်။ဟာ။ဘေး။ဘေး။ဘေး။ဒီမှာ။ဘေး။ရှေ့ကွက်လိမ့်မယ်။ဟောတာ။ဟောတာ။ဟောတာ။ပြောကျွန်တော်ပြောသားပဲဗျာ။သူကတကားလည်းမပြောတတ်ဘူး။နားလည်းလေးနေတယ်ဗျာ။သူလည်းတော့ဖုန်းပြောမှာတော့။ဒီမှာကြည့်။မလေး။3မိနစ်ပြောသွားတာ။အဲ့ဒါတိတိလူပြောသွားတယ်နေမှာပါဗျာ။သူမပြောတတ်ပါဘူးဗျာ။သူပြောတာကျုပ်ရှင်းမှာ။ Hello မင်္ဂလာပါတဲ့။ Hello မင်္ဂလာ။အေး။ဟာခင်ဗျာဖုန်းတွေကလက်ကျန်စကားများလားမသိပါဘူးဗျာ။သူမပြောတတ်ပါဘူးဗျာ။ကြီးကြီးရဲတာ။သူမိုက်ဟင်ဘုံပြောကပေးရမပြေးတော့ပြောလေအဲ့လူတို့မလုပ်ပါဘူးကြာပေးဆိုပြေးရမယ်ဘယ်နှမနေ3မိနစ်3မိနစ်တထောင်ဟမ်တထောင်3မိနစ်ကိုတခါဟာဟဲ့ရရရရရ3မိနစ်3မိနစ်တထောင်ဟာ3မိနစ်တထောင်ဒီလိုလာပြီးလူတွေကြောက်လို့ပဲရဟမ်ဟာအကိုနိုင်ဝင်းနဲ့မောင်မောင်ရဲ့တော့ကြပဲလေလာမရတော့
တော့ကြောက်ညလုံးပြန်ဆက်ပါလေဟကွာဟောဒီလိုလည်းပြတ်တာပါပဲဟာဖမ်းလို့မရတဲ့ထေကဲနေနေမင်းဘာမှပူးမနေနဲ့ငါပြတ်တာနဲ့ငါကြည့်ရှင်းမယ်ရှင်းရမှာပေါ့မရှင်းတော့မရဘူးဒီကိစ္စကိုရှင်းရှင်းတော့ရှင်းရမယ်လေကွာနားကြီးလိုက်ကြကွာမင်းအသာနေစမ်းပါကဲရှင်းဆိုအခုရှင်းပေးမယ်ရှင်းပေးမယ်နေနေရှင်းလူတွေရှင်းခေါ်ပါအိမ်မှာမထားနိုင်ဘူးကြွဲလည်းမကြွဲနိုင်ဘူးအမကျွန်တော်လေကျွန်တော်မင်းနဲ့နေမှာလိုက်သွားဟုတ်ဗျာကိုတော်ကစောစောသွားပြီးပြန်လာခဲ့လှည့်ထွက်ရမယ်နော်ငါမရရင်စားစရာမရှိဘူးဆိုတော့ရှင်သဘောပေါက你干嘛不要了？第一把嘞没被人摸的，没压着我，没压着我，不伤，不伤就流泪，流泪你家人咯。第一嘛，我和阿天米奶奶了，他来了呗，第一个来了你家人呗。第二大路见难不？第二我路见难，我。你这样嘛没事呀，阿天路见难，阿天有他找嘛难。你这样没事都没压我咯。你老板是哪公子？没是是哪公子呢？哎，我爸是，哎，他是嘛嘞？去年没压呗，是嘛？哎呀，对我，去年没压就对。立马来，立马来，彪子。我呢？哎，你等你说话，他完了。ตุ้มยาตัวนี้ชิงอ่ะบาลุไม่หลุดเลยเฮ้ยบาลุไม่หลุดเลยอ่ะตะคู่တော့လုံးอ่ะมาบ่อตะเทียอ๋อไม่ตะยังไม่ตะยังมิ้งมาสัวตะยังเนี่ยปิสิไม่หอกกูอ๋อหอบไปตะเทียหอบไปเนี่ยจนมิ้งมาตลอดแล้วโอ๋ดิบายาปลี3รอบกูไปเนี่ยจนมิ้งมาตลอดกูอปอกซุบไปเลยครับตะเทียตลอดเนี่ยบาตะคู่แหมมาไม่ใช่หรอกครับดีมาชิมิ้งมาแจ๊เสียตะคู่ชิชิไม่ชิชิจม้าก็ชิมิ้งมาลงอ่ะไม่ตะยังสัจฉะเด้มิ้งมากูไม่ตะยังเนี่ยမိမကမသိနဲ့ဆိုရင်ကလေးကိုသိမယ်ရောက်မင်းအဲ့လေးပါမလေးလေးသိလို့လေကျွန်တော်ကျူရဗျာတထေးကျွေးပကျေးပါဘူးဗျာကျွန်တော်ဒီကလေးမိမတိုင်းပဲအိုးနေကြီးဗျာလေးပါအပေါဆိုးနေသလားအာသူတို့မကြည့်သူတို့မကြည့်ဟမ်ဒါမကြည့်ပါဟုတ်ဟုတ်ဟုတ်ပါတယ်တထေးရဲ့ဟိုလေကလည်းသူ့မိမလိုပဲရည်ရဲသုံးပြညက်ပတ်တက်နေတာပဲတထေးကြိုက်မှာမဟုတ်ဖေဖေဖေမင်းတို့ဖေရလေဘာကောင်းလဲဘယ်သူလို့ဟာမဟုတ်ကျွန်တော်ကလေးဟိုလင်းနဲ့မရပြင်ဟိုသူတို့လည်းကျွန်တော်ပိုင်ပါလေโอ้ตัวพ่อเราลั่นๆซะๆဆိုတော့ตะทีใจ่ละบ่าเด้ဗျအဖဟင်ဘာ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 เออตะทีตะทีตะทีဒီเนี่ยกูတော့ตบောจ่ามาป่ะงาဒီกองนี่บ่าเนี่ยตบောจ่ามาแล้วกว่าอ๋อคุณเนี่ยแหละไอ้มาตอดตุเมียไข่ลงยะล่ะบ่เฮ้ยเอานี่มิ้นลุเนี่ยบ่าลุ๊ดแต่ฮะล่ะมิ้นลุ2หยกบ่าลุ๊ดแต่เลยအော်ဘာဟာဘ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 ာဟေးဘာလဲဒါဒါပါလေအော်ဒါဒီလိုရှိပါလားခင်ဗျာ तू ကနှိတ်လဲနှိတ်တဲ့တဲ့အဝတ်လဲလျှော့တဲ့တဲ့အဲ့ဒါပြောတာပြောတာအကုန်ပြောနေအကုန်ပြောနေဟုတ်ပါတယ်လေးလေးရလဲတနာဖို့သိကောင်းတာချစ်စရာကြီးဘလိုက်ရလဲကြီးရခေါ်ထားလိုက်ပါလေးလေးရလဲဟုတ်တယ်တဲ့ဒီကောင်ခန္ဓာကိုယ်ဒီကောင်ကိုယ်လုံးဒီကောင်ကိုယ်လုံးကိုယ်ပေါင်းနေစီပိုက်ဆွဲခိုင်းရမနော်အဲ့ကငါလူလိုချင်တာမဟုတ်ဘူးငွေလိုချင်လားပြီးတော့ဒီကောင်ဒေါက်တာဟောတည်းဟိုဟိုမပြောတတ်တာနဲ့နားမကြားတာလို့ရင်ဒီကောင်အကုန်ကောင်းပါအကုန်ကောင်းပါအဲမင်းငါတော့မပြောတော့မင်းနာမည်ဘယ်လိုလဲကြော်ကြော်ပြောမင်းငါမဲတာမဟုတ်ဘူးဟုတ်ဗျာသူမစကားမပြောတဲ့ကဘလို့ပြောမလဲသူ့သာပြောမိတာဗောဗျာဟာတည်းဘလို့လုပ်မလဲတည်းဟင်ဒီနယ်လေးနဲ့နယ်လမိန်တုံးကိုကျွန်တော်ဘလို့စကားပြောမလဲဗ
ီမမပြောတဲ့ရင်ပြောတတ်တဲ့လူကိုပါခေါ်ထားလိုက်ဒီတော့ဘာသာပြန်ပေးလိုက်မယ်ဟာမမကျင်းကျင်းမပြောတာမဟုတ်ဗျာသူ့ပြောတာဗျာဟဲ့ဟဲ့ဘယ်မှာအော်အော်တတိယဒီကောင်ကလိုချင်တာလားရပါတယ်ခင်ဗျာရပါတယ်ကောင်းကိုပလာပြေးပင်နဲ့အားလုံးပေါင်းပါတယ်ခင်ဗျာအားလုံးပေါင်းပါတယ်ပြောမင်းတို့ကပြန်လာကြတယ်ဟဲ့ဘာဘာဘာငါအချိန်နေကောင်းတာနဲ့မင်းတို့တော့ငါပြန်ခေါ်မှာပေါ့ကွာတထေးဟိုဒီကောင်းနာမဲ့ဇော်ထွေးတဲ့အကောင်ပြေးပင်နဲ့အားလုံးခိုင်းလို့ရပါတယ်ခင်ဗျာဒီကောင်းနှစ်ကောင်းကကျွန်တော်ရဲ့ဘယ်လေယုံညာလေယုံကျွန်တော်ကဟိုတထေးကိုကျွေးမဆက်နိုင်ဘူးလေကျွန်တော်ရဲ့လက်တစ်ဖက်ကိုတထေးကိုအပ်ခဲ့တာပါခင်ဗျာแกเฮ้ยเนาะปะสันไม่ย่ําเลยดูတော့ไอ้ที่ของตรงขอราทาเจนตองค้านจังไอ้กองเอ้ยไม่ซื้อหรอกไม่ซื้อหรอกกว่าอโตตะบองမျိုးบ่กว่าตะนี้โดแล้วค้านลงยาถ้าไปบ่เลยอ่ะแหละโหนี่ตัวเนี่ยมาล่ะดูเลี้ยวนี่เตียวก็ปนักเลี้ยงโต๊ะไปแม้เตียวก็เลี้ยวก็ชอบไปแม้เบลีเนี่ยอยากชื่อยังเบลีเนี่ยอยากชื่อยังติ๊ดติ๊ดพี่รอกลับมาเว้ยอ่าอะไรไม่ด้วยอะไรไม่ด้วยน้ำดักอะไรไม่ด้วยมันบ้องอีอะไรไม่ด้วยเนาะสะยกอะไรมึงอวสาสะเซ็นนี่อ่ะมึงดูดิမျိုးတက်လာမစောอวสานี่ပါแหนပါယူမလာကြဘူးလားဟုတ်မလားကျွန်တော်တို့ကနေကြလို့နေနေတာမဟုတ်ခမည်းတော်ခေါ်ရလို့နေနေရတာဟာမင်းငါပြန်ပြောပြန်ပြောနေပြန်ပြောရင်ငါပပုတ်ရိုက်မှာเนาะဒီကလေးကိုကြည်သာဘာတခုံးမကိုမပြောဟမ်ဘာမာဘာတခုံးမပြောဟုတ်ပြောစကားမပြောတတ်ဘူးလေအာနေတာလေအာနေတဲ့ပြင်နားပါလေးနေတော့ဘယ်စကားတော့ပြောမတော့မင်းငါ့ကိုပြန်ပြောတယ်လားပြောပပွေစံပပွေစံတော့ရအောင်ရကြပါကျွန်တော်ကတိုင်းကျင်းနေတယ်ဟုတ်ပြီအဲ့မောင်းလေးကြုံရတာသူရဲ့ဒီမှာရဲ့တော့ငါရတဲ့ဟုတ်မင်းရတဲ့ဟမ်တောက်တော့ပါလေဟုတ်ကိုကြီးကတိုက်လို့လားဟင်းနဖူးကြီးဒူးကြီးကြည်တယ်ဟာအရသမမှန်သိပါတယ်ဟဲ့ယက်ဟာလာလိုက်တဲ့ရေမွေးပလင်းဟာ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 นายเอออ่าๆๆเออต้องตรงจังไงอ่ะจะเปลี่ยนหูต้องตรงจังไงอ่ะโอเคพอยเอ๊ะๆโยกระพี่ไก่ขอลูกแม่เด้อบ่รอละรอละโอเคได้มาดิโอเคเฮ้ยโอเคเจ้าเจ้าเจ้าโหดเอาดิเจ้าตัวแท้ไปอุ้มดิฮะเจ้าตัวแท้ไปอุ้มดิอ๋อแม่ด้วยเอ๊ะเจ้าเล่นตั้งมั้ยดิโอ้โหแม่ด้วยซีลคอร์ดเอาล่ะๆเอาๆๆเอาไปเลี้ยงอ่ะเว้ยชิเนาะเอ้าแม่အဲ့ဒါတော့ခမရမဟုတ်ဘူးနော်။သူ့ကြတော့ဓာတ်တိုက်တယ်။ကျွန်တော်ကြတော့ဓာတ်တိုက်တယ်။ငါပြန်မပြောနဲ့။ငါပြန်မပြောနဲ့။ငါပြန်ပြောငါပပွေရလိမ့်မှာနော်။ပြီးတော့ဟုတ်။ဟဲ့အဲ့ဒါ။ဟဲ့။ဟဲ့။ဟဲ့။အာ။ကောင်းလိုက်တော့ရ။ဟော။မင်းဟာလေရန်ဇေတ္တကိုကောင်းနိုင်ပါဘူး။ငါ့ကိုမင်းရွက်လား။ဟမ်။ကျွန်တော်ကပြောလို့လေ။ပြောတာခင်ဗျားပြောတာလေ။ဟဲ့ကောင်။ဒီထဲမှာစကားပြောတတ်တာဆိုမင်းနဲ့ငါနဲ့နှစ်ယောက်ပဲရှိ။မင်းမပြောလို့ဘူးလို့ပြော။ကျွန်တော်မပြောပါဘူးဆိုမှပဲ။ဟမ်။ဟောအဘ။အဘရောလား။အဘပါ။အဘ။အာ။အေး။
နောက်ဒီလိုအတန်ကြာရင်မင်းကိုငါပါဖြတ်ရိုက်မှာနော်မင်းရောတော့လိုက်ပါဘွာဆိုတော့ငါနားနဲ့ငါဆက်ဆက်ကြရရုပ်လည်းကြရတော့အမင်းပြောငါပြောတာမင်းပြောဟာခမင်းပြောရမယ်ဆိုမှပဲအဲမင်းပြောခမင်းပြောရဆိုမှငါ့ကိုပြန်ပြောပပွေဟာပပပပနင်းပါလေနင်းဘာကြတာခမင်းလည်းမဟုတ်ကျုပ်လေ赖姐哦妹妹赖姐妹妹赖姐我叫你走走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 走မစေးတက်ဘူးမစေးတက်ဘူးမစေးတက်တဲ့ကောင်ကိုစေးတက်အောင်ငါသင်ပေးမယ်ထိုင်နာထိုင်နာမဟုတ်လေ तू စေးတက်တာပြန်မပြောနဲ့ပြန်မပြောနဲ့ထိုင်နေတယ်ဘွာခွဲဝင်သွားမယ်နော်ထိုင်နာဟုတ်ဟုတ်ဟုတ်ထိုင်အမချင်းဇိုးနေပေးဇိုးနေဦးဖေးဇိုးဖေးဇိုးဖေးပြန်မပြောနဲ့ပြန်မပြောနဲ့ဇိုးဖေးဇိုးဖေးရေးစေးဆပ်ပြဖို့ဆပ်ပြဆပ်ပြဖို့ပါလေဗျာနားလိုက်တာဆပ်ပြဖို့နားလည်းလို့ပြန်မပြောနဲ့မပြောတော့ခိုင်းတာလို့ခိုင်းမင်းနဲ့ခိုင်းမင်းနဲ့ပါဆပ်ပြတိုက်တိုက်ပါလေဗျာရေလောရေလောရေလောလာပါလေလာဆပ်ပြလာပါလေအဲ့တော့အကုန်လုံးချက်အားလုံးအကုန်လုံးပြောင်းစေဟုတ်ပဲနားလည်းလားအဲ့ဒါမပါဘူးအဲ့ဒါမပါဘူးအဲ့ဒါမပါဘူးသုံးပါဘူးမပါဘူးမပါဘူးဒီကောင်အချိုးမပြေခုနငါဆုံးမတယ်လို့မင်းအဲ့လိုဆုံးမနော်ရော့တို့ပါပါအမအော်ဟုတ်ပါပါအေးပါအဲ့ပါထိုင်ပါပါဟုတ်ပြီဟုတ်ပြီသူ့ကိုတုပ်ပေးလိုက်တော့မှနေတော့မြောက်လက်ထဲကိုတုပ်ထည့်လိုက်လို့ပဲပါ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 အာအာအဲ့ရရရပါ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 နေခဲ့တာကောင်းတယ်ကသူနဲ့လိုက်လာမှာပဲဒီမှာဟောအာအာอะไรก็ตื่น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 ကြည့်ပေးတယ်ဗျာ။ဘာလို့လဲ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 
ောက်ရဲ့လားငါရေးစတင်လိုက်တာကိုတော်ဘူးလေနင်မပြောနဲ့နင်မပြောနဲ့ငါ့ဟုဆိုလို့ရှိရင်ဒီကံနေအားလုံးရုံးလို့မရောက်စေးရမှာဟုတ်ဘူးလေဘာမှပြောဖို့မစင်စသက်မှနဲ့နင်ကမကြားချင်ဘူးကြည့်တာပကလေးတို့စိတ်သာပြောင်းလဲလာစစ်နဲ့စင်းရတဲ့အတိုင်းပဲမွေးလို့ပြီးရင်တော့ပေးအောင်ပါဟုတ်အခုနဲ့တော့ပေးမယ်လို့ဟုတ်ဒီမှာစေးတာကဒီကောင်ဟမ်စေးတာကဒီကောင်အော်ဖြစ်စေးတာလားဖြစ်စေးတာဆိုငါခက်ပါခဲ့လေဘာအောင်ဖြစ်သေးရမှာစေးတာဘာအောင်ဖြစ်သေးရစေးစမ်းပါဒီပကံနဲ့စေးတာဒီရကောင်ကြီးအမေရှင်မဟုတ်တာတွေမပြောစမ်းပါနဲ့ကိုကျော်ပြောစီတာရုံးလို့မြင်တယ်ရှင်တော့စကားမပြောတတ်ဘူးဆိုရင်အဲ့လိုအနိုင်မချင်းနဲ့ဟုတ်ဘုရားကြီးကိုကျော်ပြောကိုကြပြောင်းကိုစုချရနေလေဟုတ်ကြည့်မယ်လာရှင်းလိုက်လိုက်ဟဲ့ဟဲ့ဟဲ့ဟာကြောင်းမင်းမပါဘူးဟမ်ဒုက္ခိတောအမျက်မထုံးနဲ့မင်းမစီးမနဲ့မဟုတ်တည်းရမပြေပြတ်ပါမယ်နော်ကျွေးတဲ့ကမှမင်းမပါဘူးသူ့ပဲပြေမောက်စီဘယ်ကနေတည်ရလဲခုတည်ရတည်ရဘာကြရလဲမသားမင်းလေးဘာလုပ်လဲ?တမီးနဲ့တော့လုပ်နေ။ညောင်းတယ်။ကြည့်သွားမယ်။ဟာ။အော်မမေကမှမလေး။အင်း။ဒါဆိုလို့ရှိလို့ရှိရင်ခုံးချောင်းကိုယူမဲ့စားသူတို့တစ်ခါလေးချက်ပေးလိုက်မယ်။ဆန်း။ဟောတမီးကလည်းတအိတ်သေးပါ။အင်း။ဟဲ့ငမောင်လေး။ခမားမ။ခုံးချောင်းကိုယူမဲ့စားတအိတ်မင်းတစ်ခါလေးသူ့ရဲ့ချက်ကိုစနေပေးလိုက်။ဟုတ်ကဲ့မ။ဟုတ်ကဲ့။ဟုတ်ကဲ့။ဆိုင်ရည်ရည်ဒီအောင်လို့လို့တက်ပါနေ။ဟောဒီကောင်းကောင်းရှိရည်လေ။ခိုင်းတော့အာမနာနဲ့ခိုင်းခိုင်းဖို့ခေါ်ထားတာဒီကောင်းလေးကိုနော်တဲ့အောင်ခိုင်းနားလေနော်ဆိုင်ကအလေးနော်ခလို့စင်နဲ့အဝေးရထားမှာဟာဒီအောင်ဗလာကောင်းတယ်ကဲပါပြန်ပြီစကားမပြောနိုင်ဘူးအရန်နိုင်ချင်တာကြီးလို့မရဟုတ်ကဲ့ပါငါတို့မှာလေဒီမှာမပုံနဲ့မြမြတတ်တာဖြစ်အောင်ငါစီစဉ်ပေးနော်ဒါမှမင်းကဆိုင်တိတ်ကိုထမ်းကုံချောင်းရှောက်လို့ဖုန်းချောင်းရောက်အောင်ပို့မင်းကနော်ငါဒီမလေးဈေးမှာဝယ်တယ်ပစ္စည်းအထုပ်တွေကိုဆွဲပြီးတော့ပြန်လာခဲ့ဟုတ်ကဲ့လားဟုတ်ပါဘူးမင်းကောင်းလိုက်တာအဲ့ဒီစီစဉ်အရန်ကိုကောင်းတာပဲအတော်တရားအပြန်တရားကိုကြောက်တရားဟုတ်ပါရဲ့ဆိုင်အကြီးကအကြီးလေသူဈေးဝယ်လာမယ့်အိတ်ကလေးကသေးသေးလေးတွေလေပြောပြန်ပြောပြန်ငါပါဖြတ်ရဲလိုက်ရဲတော့ရှုပ်ပြီးတဲ့ကိုရှုပ်သွားမယ်လာလိုက်အစ်မတဲကိုလာလာနားနားတက်သွားလာအစ်မဆိုင်ကိုဖေးလာဆိုင်啊啊啊啊啊啊你把誰不對你把誰了哎呀啊啊啊來幹的弟弟弟去不搞搞你啊拿到沒哎走退你要幾長沒來看咯拿到沒拿到ပြောင်းနေဆိုဖေးမင်းတို့နှစ်ယောက်ခဲ့ကဘသူအဝယ်စားကိုကျွန်းကျင်ကျင်ချော့နေရလဲဟလာဟလာမြန်ပကံမဆင်းတတ်ဘူးမဆင်းတတ်တဲ့ကောင်ကိုဆင်းတတ်အောင်ငါပြင်ပေးမယ်ခိုင်းလားခိုင်းလားဟောကျွန်တော်အဝယ်လျှော့တတ်ပါလေခင်ဗျကျွန်တော်အဝယ်ကိုလေကောင်းကောင်းလျှော့တတ်ပါလေဒီကောင်ကမလျှော့တတ်ဘူးကောင်းကောင်းကိုမလျှော့တတ်ဘူးဟုတ်တယ်လားဟာအဘဟာအဘဟာဟာဒီရအဝတ်ကြီးကတံမိုးလည်းကြီးတယ်အကောင်စားကြီးဈေးလည်းကြီးတယ်မလျှော်တတ်တဲ့သူကိုခိုင်းရင်ပျက်စီးသွားလိမ့်မယ်အဲ့တော့လျှော်တတ်တယ်ကြွားကျင်တယ်အဲ့သူ့ကိုပဲခိုင်းရမင်းမင်းအဲ့ဒီအဝတ်ကြီးအကုန်လုံးမင်းကြီးပဲလျှော်မရှိခဲ့ဘာလို့သူ့ကဘာအဝတ်ချော်ကိုတင်လမ်းပြင်းမယ်လေဒီကောင်ဒီရအဝတ်စားကြီးအကောင်စားကြီးတံမိုးကြီးတယ်哦你我奶奶說的那沒有他沒沒不退贏不了啦啊爸爸不爸也來沒有的說阿里我你共用沒說啥啊說啊你記得對麗麗誒都沒有的呀不怕呢阿里啊啊啊的啊那你也有來嘛你聽音不了什麼啥啊吐看他吐了嗯
ช่อเล่หลุดนี่อ่าอะไรเอาเปล่าล่ะไม่เข้าพูดเลยอ๋อก็เราไม่รู้สวยอืมท้องน้องมันบลาขี้จี้หลุดนี่เฮ้ยพูดว่าอะไรโอ้อะไรไม่รู้เปล่าล่ะไม่เข้าป่าวสุอ๋อสุพาเลยจ้ะพาไม่รอดเลยเนาะซึ่งอาเมียจะคุยเสียดีล่ะกูจะเปล่าอะไรอาชีพนี้ไม่ได้เอาไปเอาเอาล่ะเนาะอะไรเล่าตาเว้ย ตัวเจียดาลิแต่ยังอยากสิ่งใดจะหนุนได้เนาะแต่คุกุรันรู้ให้หนีไปเนี่ยจุ๊บเลยมาเรื่องอะไรยงไม่ได้ชินในตัวไหนทางมาเรื่องอะไรเลยลูกฮะใช่มาปูวันเนี่ยตัวสกามันไม่เปลี่ยนได้แต่แม่บ้านมาในเรื่องนี้เลยสัวร์ยงรู้พิชามายามาอะไรส่วนเล็กตัวลาบุเดอตัวกายอยู่ไม่จริงไม่กล้านะอะไรอย่างนั้นไม่ตีจ้าบ่าวโอ้ อุตวกันเนี่ยดูสอนที่บาลาไปเลยสอนที่เบตเราไปจุนโนตียามาบ่ตู่เจ้าอะไรตู่กูเรียนเพื่อนเบียวมาเจ้าส่งตียามาด้วยไม่เลยไม่เชื่อนะยุ่งเหรอตัวสกามาไม่เบียวแต่หน้าเลยลีเลยลีอะไรเหรอจะเก็บไว้ล่ะช่วงสิ้นเช้าเลยช่วงนี้เราตู่เจ้าเนี่ยจุ่ยเนาะอะไรเหรอตู่ส่วนน้ำมันจ้าเดียร์ลีกูพิจารณาเรื่องด้านนี้บาดเจ็บเลยสุดละตัวเดี๋ยวเราตีนี่นะฮะสาวนี่พาเราตีเราแล้วตัวอะไรลี อ้ามกูอ่ะป่ะตัวมึงกูอ่ะกูชูตาเหรอเฮ้ยเฮ้ยนี่อ่ะพี่ลูกชูตามาดูนี่อ่ะอยู่เล่นเนาะว่าอะไรอยู่เล่นเนี่ยอันนี้นี่วิ่งชิดดีเด็กพี่กูไหมฮะอะไรชิดดีฮะชิดดีสมาร์ทชิดดีพอเลยตัวโดนอ่ะอะไรชิดดีมันไม่เป็นอะไรเดียวมาเฮ้ยเฮ้ยมันรู้เอาเลย ตัวพี่ตุ้มยากเก่าโอ้ตัวเราขันนี่จ้าโอ้กูจะพี่ยงด้วยน้าเลยมาเล่นพ่อเบาโอ้กูจะพี่ยงโอ้กูจะพี่ยงพยาวยงละพยาวยงลูกศิษย์พยาวเขาเกเรดีอะไรอยู่เลยช่วงอาหมาโบพยาวเบียวเกเรก้าวนานลอยก้าวนานพิมเอ๋ก้าวนานลอยก้าวนานพิมเอ๋ว่าอะไรเขาเกเรรู้สัวเลย อันนี้จะงาบ้าตีลาหลงเด่นเลยตุ้มยาตั้มตายาวตุ้มยาพี่ซีมาโคยาวตุ้มยากรรมมันเปลี่ยนมายาวมันเลี้ยงยาวมันยายาวตีตียามาเต่าเอาอะไรอ่ะไอ้ยี่จีจงอัจฉริยะตีหลังงาบ้าไปย
ရုံးကသာပြောနေတာပါကိုကျော်ပြောကြားလဲကြားမှာမဟုတ်နားလဲလဲမှာမဟုတ်ကဲအဲ့ဆိုရုံးတို့ဟိုဘက်သွားမယ်လာညီလေးမင်းကိုငါအမတန်ချစ်လွန်အားကြီးလို့ငါဒီအခန်းထဲကိုခေါ်ပြီးတော့ငါအရေးတိုက်ဟမ်လို့မပြောဘာမပြောဟာမအဲ့ဒါအကောင်းစားအရေးကုံတော့နော်ရောကုံတော့မတရားဘူးဗျာလုံးဝမတရားဘူးလောကီယာလောဟာဝမတရားဘူးလို့ပြောတော့မင်းကဘာသူ့ကိုပြောဘာဝမတရားတာဟမ်ပြပါကြောပြူဆိုတဲ့ကောင်ကိုပြောတာဖယ်ရလာလို့ဖယ်ရရောက်လာမှမသိကလေးတစ်ချက်အုံကြမြတ်ပေါ့နှစ်ဆိုင်အာဟမ်မင်းကပြောမယ်ဟောမတူရောအပြင်းမပြောနဲ့မင်းအောင်ပါဟမ်လေသူနောက်လိုက်နှစ်ချီတို့ပံပအုတ်ရမြတ်ပေါ့ဘာနာစာစုနုဘုံစာဝိမန္တာဟဲ့သူပြောလို့မင်းကနာအောင်မင်းအမျိုးမဟုတ်လို့လားငမူးအောင်ရဲ့ဟမ်ငမူးအောင်ဆိုတာမင်းဘာလို့ပြောอ่ะအာစီပြောတာငမူးတော့လေအဲ့ဒီကောင်မင်းငါ့ကိုပြန်ပြောစမ်းမိုးကောင်မင်းငါ့ကိုပြန်ပြောစမ်းအဲ့ဒီကောင်ပြန်ပြောငါပြောတာမဟုတ်ဘူးဒီကောင်ပြောနေတာဒီကောင်ပသက်ကပြောနေပြီမင်းကငါမိုးကောင်နဲ့ကြောက်မင်းပြောတာနော်ဒီကောင်ငါကတော့အနာခမမင်းကလင်ကြီးဟမ်စကားမပြောတတ်တဲ့ကလေးမတူကြောက်တော့ဟမ်ကြောက်တော့လားမင်းမဟုတ်ဘူးအဲ့ဒီရဲ့စောနာဒီကောင်စကားပြောလိုက်တယ်လို့ပဲတော့ငါကြောပြုံးမင်းဘာမကြောင်မင်းရှေ့မှာငါရှေ့မင်းဒီကောင်ကိုလည်းကြောက်เสียမလို့ဘာသူမှလည်းကြောက်เสียမလို့နော်တမကုံကုံပြောမယ်ငါတူမှာယွန်းအောင်မှာအဲငါကျွေးမှာစားဟာကောင်းကောင်းဟဲ့ကြောက်ဆိုင်ကြဲကြဲမင်းကြိုက်ကိုကြိုက်ရနော်မိမဆိုတာယောက်ျားတွေရဲ့ဒက်ဆာတမျိုးဟောဟုတ်တယ်အတတိဒီကောင်စကားတွေပြောနေပြီနော်စကားတွေပြောနေပြီခိုးတောင်းစားမင်းပါရပါရနော်ဟာသူစကားမပြောတတ်တာလေးကိုငါချီးပြီးတော့ငါတနာမင်းပါဘောငါမင်းပါပရိုက်လို့ရရနော်မင်းဟာငါ့ကိုဘောင်းတယ်ဟုတ်တယ်ဟုတ်တယ်อาสรีมองมองเลซูราดีโลจี้เจคานาเดตูเอกาตูเอกาเอซราเอคลิคลิรองตีตัวอาสรีอาสรีดีกาสกาเนပြောနေပြီเนาะဟုတ်တယ်မလားဟာဟုတ်ပါဘူးဟာမဟုတ်ပါဘူးတဲ့တလားကြားလားမဟုတ်ပါဘူးတဲ့မင်းငါ့ကိုဘာသာပြန်မနေねအဲ့ဒီမှာအာအာစကားကိုငါနာတယ်ငါနာတယ်ဟုတ်ဒီကောင်စောနာကစကားတွေပြောတယ်နော်အတတိကိုသူရဲကောင်ကြီးတဲ့ဟုတ်တယ်လေဟာသူရဲကောင်သူရဲကောင်ဆိုတတိကြီးသူနေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘယ်လားဟုတ်တယ်တဲ့ဘယ်လားဘယ်လားဘူးတောင်းတာမင်းဗဇက်ပိတ်တာဇာမင်းငါမဆောက်ကပပိတ်လာလေလာလေငါငါပအမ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 မပပိတ်ရဲ့ဟုတ်ပြေရဲ့ဒီမမမမလေးဒီတခါတော့မရဘူးနော်ဇော်ထွေးဆိုတဲ့ကောင်ဘာကောင်လဲဆိုတာကြားတာအိမ်မှာဟဲ့ဟမ်ဟဲ့ဒါလေးငါငေါ့ဟုတ်ပဲငါငေါ့ရဲ့ဟဲ့ငါငါမျိုးထောက်ပါဘွာကံဘွာမင်းတော့တောက်ကန်တယ်ကံဘွာဟုတ်လေကြိုက်တယ်ဘွာဟာငါငါလို့ရဲ့ရဲ့လို့မို့ငါကံဘွာဟောတော့ကောင်ဘွာတော့ဘွာဟဲ့သဘောကိုနှမသီးတယ်ဘေရောရောကဲကျလာမင်းကာမင်းတို့တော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 ့မင်းနဲ့ဖယ်ရဲဟုတ်မင်းနဲ့ဖယ်လားဟဲ့လေရပ်ဟဲ့လာနေပေါ့ငါလာလာလာဘယ်ရဲ့ကပြော့လေမပြော့ရဲ့ပြော့ပိုင်းအဲ့လိုရတယ်ကွာအဲ့လိုရတယ်အာဒီကပြော့အဲ့ဟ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 ဲ့
အဲ့တော့ကဲဟမ်ဟမ်ငါတော့ငါလားဟမ်ဟမ်ဟမ်ကဲကြည့်ရောကဲဒါလေးဟမ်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 ဟ
မမေဟုတ်ဗျာဇကားတကယ်ပြောပါလဲဆိုမှာပဲမင်းခလေးကိုဇကားမပြုတ်တဲ့ခလေးကိုမင်းတွားပြီးတော့ဂျောင်းမတွန်းမှနဲ့ဂျောင်းမတွန်းမှနဲ့စိတ်ကောင်းထားလားစိတ်ကောင်းထားရင်မင်းကန်ကောင်းနေနားလေဘာမှလာမပြောနဲ့ဒီကောင်တကယ်ဇကားပြောတာမယုံလို့ရှိရင်နှိုးမေကြီးနှိုးမေကြီးမင်းငါလေဒီမှာဒီကဥမာဒီကဟိုကအတဲ့ကိုပြောစီရဒီကဟိုနားဒီမှာမင်းကိုလေသူကပြောတယ်ဒီလားအဲသူကပြောတယ်မင်းညစကားပြောတယ်တဲ့ဟုတ်လားဒီကောင်ကပြောတာမင်းညစကားပြောတယ်တဲ့ဟုတ်လားအဲ့ဒါဟမ်ဟုတ်လားညမင်းစကားပြောပြောအန်နာအဲအန်နာဟဲ့ကောင်ဟင်မင်းရလေလူလေလူညာလူဆက်ခလေးမလုပ်ခလေးကိုမလုပ်နဲ့ခလေးကိုခလေးကိုမလုပ်နဲ့ရုပ်လာခလေးကိုမလုပ်ပါစကားမပြောတဲ့ခလေးခလေးကိုအဲ့လိုမလုပ်ခလေးကိုအဲ့လိုလာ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 လူလူရောက်ပါဟဲ့ဟဲ့လာဟဲ့လာဟဲ့လာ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 ဟဲ့လာဟာကြာပင်ကိုခွေးဟိုဟာပြုတ်လဲဆိုတာဒါမျိုးပေါ်กว่าမမောင်လေးอ่ะဟိုဟိုဟာပြုတ်လဲဆိုတာဘာလဲအမငွေမပါစမ်းပါနဲ့ဗျာတစ်သေးဘာပြောလဲဆိုတော့ကျွန်တော်သိပါတယ်အာဟာမလောက်လေးမလောက်စမ်းနဲ့ခွေးပြည့်တဲ့ဒုလောက်ရှိတဲ့ကောင်ကမင်းကိုပြန်စော်သွားတာဘာရဲ့ဘာရဲ့ဘာရဲ့ခွေးပြည့်တဲ့ဒုလောက်ရှိတဲ့ကောင်ကခွေးပြည့်တယ်ဟုတ်တယ်သူပြောတာလေလို့အခုဇော်တို့ပြောတာဇော်တို့ပြောတာဟောဒါကြီးကခွေးပြည့်တဲ့တော့ဟုတ်တယ်အော်ပါတော်ကြပါအတတိတော်ကြပါတော်ကြကျွန်တော်အငိတ်ခံရတာကျွန်တော်အငိတ်ခံရတာဒီကောင်ကျွန်တော်ကြောင်းသိမယ်ဒီကောင်ကျွန်တော်ကြောင်းသိုံသိမယ်ဘာလို့ဆယ်တော့လေးလေးခံလာရမှလားတော်သေးရပေါ့ကိုကျော်ပြန်မှမဖြစ်လို့ကဲဒီနေ့ကစပြီးတော့ကြော်ပြုံးလို့ကောမင်းလို့ကောနှစ်ယောက်စာလို့ကောမင်းတယောက်နဲ့လှုပ်အာအာလွဲကောင်းပြီလွဲကောင်းပြီတော်တော်လေးကိုလွဲနေပြီနော်ဟာဘောမသတိမမေ့ပါမပေးနဲ့ဗျာဘယ်တော့ရောက်နေတာတော့ဗျာစစောကပဲဆိုပါတော့ဗျာကဲရောက်ยังกงเล็กเท่าโอ้ยยาโอ้ยโอ้ยเจ๊ด้วยเอ้ลาจีนใกล้ซ่ากันเหรอเอตะกู้ตะกะอเลตะตะโซกันเหรอเปียอะเป้รอกะกงซะยิงใกล้ซ่าดิโกไนเว้นเนี่ยจานเนี่ยหลูจีนต่วยพี่ซ้วนๆยามาเลยโหดิอะถ้าจอกลาแกยาบาเลยโอ้แค่หันจีนจี้อ่ะละกูยีโตสิดตัวเนาะยาตรุบเบ้งจิตตัวน่ะหอล่ะอากะซ่าดิบาดิเล็ดละแต่ก็อาจจะเล่าอย่างมาเลยเปล่า
Jono agasari di cikane belum naik mampu. Jono temale saumalo. Saya pakau kipi pay ngalah babi ya. Tiba eh, bude mau yang dah mula. Ada apa lagi? Atas karena saya joli babi. Nampu dia babi ya. Tuk mian terukah sur. Ya harus baca nota bobi ya. Babi lagi lah bo. Tak bau nggak mai lah biar biar. Lebih sih kalau di time luar nomor. Hello, tu mai sobe mai. Tu ku jono pali dia lu cek lah biar pali lu cek lah. Paye pa, pa hule. Apa yang hari jauh biar di lah biar luar lebih paye. Apa yang jauh biar di lah luar lebih gua. Dah jung jauh pa. Jom kita lihat dia lagi sama, kita lihat sama. Aduh, jangan lalu kena cakap pun ada matu orang nuteu sahna. Kau bayar mana kau? Jadi mahamu bayar ni biro. Cikgu abe jawab. Ini dia jom kita lihat kan. Komoi, sesi ni ada siapa? Ubi beli mana ya? Biar dulu dah ni lagi sama. Hoke, coba KTV, karaoke, biar bah, ane kan, berdua mana? Jangan lalu kau lagi bobi mana? Oh, boleh saya? Saya tak. Kalau alai si dia luda yau, apa itu yang biar saya? Apa itu yang biar mui? Bu, ikan ni apa? Buat di rumah. Apa di rumah ni? Balu roti mana? Tu apa tu le? Pepe ini asal kahwin orang, Pepe ini apa sih mak? Dulu le mak gua wan lomu, ah apa? กูจะเบี้ยวฮะอ๋อช่วงไม่เราอามาได้พี่เนาะกูจะเบี้ยวอู้อามาตีละกูยังก็ไหลไปไม่สวยอู้อามาเลยกูจะเบี้ยว ลูกจีเรียติงพี่ตาจะกลัวมากไหมตัวอะไรช่วงที่เจนารีตัวเมย์นี่แหละค่ะใช่ช่วงตัวน้าที่เจนารีพอรู้ตัวเองมาแล้วมาเอาเปล่าตัวอ้วนมาตีเลยสาวย้อนตีเอ้าตีเจนุเมย์นี่แหละเมย์ทำไม่เป็นไหมเฮ้ยตัวอ้วนมาตีแล้วเลยอ้วนมาเลยฮะ แกตัวเองตัวเองเหมือนเบี้ยวมาเลยก็เชี่ยวกูมีโอ้ยช่วงอะไรตัวบาลานะมีบาลยามาบ่เฮ้ยเฮ้ยโอ้โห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 โอ
怎么？都来温室了？哦，是啊，来了。我阿妈要你嘞，叫我不乖。我给我阿妈。小妹妹，看到你手了，可别呗，我累了。那我们转。怎么一个？我奶奶怎么一个？我爹来了。哦，到这错了呗。你是怎么来的？那个奶奶，我怎么一个不拉吧的过？是。我没有嘛，我就没事了嘛，撇不了呀。他们家我对劲了，就拉开他。啊，姑人家爱他了嘛，都乱拉呀。也没说来面面边，姑人嘛，姑边乱拿刚中没，喏。嗯，俺爹也忙乱拿嘞。你啊，搞到鬼手呢，乱拿哩，比俺龙东些了，姑。哦，阿妹啦，莫乌熊啊，都怕我乱拿嘞，不都我乱拿嘞，都没嘛对路乱拿拉路阿达妹啦。哎，哈，怕黑白黑乱吧是白吧是，怕比路种没嘛个是阿么嘞，种没嘛个咱拉撒撒鸡，阿公嘛撒路到路高路。阿妹嘞，我忙嘛，怎么你这样子嘞？我嘛不要话嘞，阿妹才不错嘞。哦，嗯。这臭嘞，没说嘛，撇多着不哈？哎，哦，多着没得要，没怕撇嘞。那怎么一个不被老没说嘛撇呀么嘞？那怎么一个阿彪说说，那怎么个阿姑嘛怎么老？嗯，没得阿娘彪弄我着，爷爷我空下着，阿老农边下路嘛也不熟。好不嘞，阿彪嘞阿老说那个，怎么嘛多呀子的，怎么老阿那个彪啦？嗯。没多少地路呗，多面多人，都把来地嘛拉嘛地路喏。哈，那地路嘛偏地不，那没嘛是地嘞，怎么？没嘛个没嘛路车呀没？怎么个怎么路车呀嘛不？大爷大，表演少爷不被打过，这里亚威不被乱了的大爷，不被骗了没了他。别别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 呀，那没老五，你老几在家看妈咪？这妈的看妈咪对不？好过好给那些。啊，阿妈嘞呗，好路老娘一家的了不？没得我嘞，那没老五把里面阿酸啥的搞你了，妈妈对的。对呗，对呗，等下见大叔。好嘞嘞，怎么耶？我也是阿姨屋子忙活大，偏偏那工人都不用，不归你阿个嘞，怎么耶？这到桥路里嘛喏，把里头走过去啊，领我来点心阿妹。新闻咱姐讲到了，哎，对娃的我还这么老哩，怎么面不全来的？啊，都对娃咪，啊老农嘛下路嘛的，你也把娃子嘛弄完嘛。哦，你厉害嘞，我这不里把里都洗嘛了，怎么也爱这不面不全来都标了？别话你，这边在地里，这边搞不搞的呀？肯定的。
စားခဲ့ပါလေရောင်းရဲ့ကိုခွန်းလုံးလိုက်ပါတော့ကျော်ပြုတ်ဘာလုပ်နေရလဲငါသမီးထောင်နေဘာလုပ်နေရလဲဘာမလုပ်ဘူးဘာမလုပ်ကျွန်တော်ဘာမလုပ်ဘူးဟဲ့ဖျားဖျားနေစကားပြတ်တယ်အဖေရေနင်းနေလာပါဦးမောင်ကျောင်းမောင်မောင်လေးနင်းနေကြကြားသားမအောင်ခဲဟမ်မောင်မောင်လေးမောင်ကျောင်းလေးနင်းနေလာသားမလေးဒီလိုဟမ်ဟမ်ဘယ်လိုလဲနင်းနေလာသားမချင်းကျော်ပြုံးတမိခန်းတဲ့ဝင်မျိုးကြာစင်းနေတာကိုကြပြုကျွန်တော်ရုံးကိုနှုတ်ဆက်ချင်တော့ပါရှင်စကားပြောရလဲတရေဘာပြေလဲဘာပြေမလဲကြော်ပြုငါမမိခံနဲ့ဝင်ဖို့ချောင်းနေတာငါမိမမိစောလို့တော့ကွာပြီးတော့လေသူစကားပြောတဲ့အားကြောင့်စောင့်နေတာဟာပြီးရမဲ့လားပြန်လာပြန်လာလောက်ပါတော့ပြန်လာပြန်လာလောက်ပါတော့အမြန်ဆုံးသိဖို့အဲ့ဒါအရေးကြီးတယ်တွေ့ရမလားဟိုမင်းတို့နှစ်ယောက်က
ไอ้ลูกพี่จ๋าเอ้ยไม่รู้ป่ะเนี่ยไม่รู้ป่ะเนี่ยไม่รู้ป่ะเนี่ยโหโหมองเห็นแน่ๆโหเล่นทวนตัวซะล่ะลูกว่ะอะมันไม่มาปุ๊ฮะเล่นไม่ลงมาอูถ้าป้าบาลีว่ะกะป้าบาลีเล่นลงมาปุ๊ขับป้าบาลีเนาะเล่นเสียวซะเล่นเสียวซะอืมบาลีไม่เจ็บนะปุ๊ล่ะมุจำๆไม่ออกมามุมันเจ็บนะป่ะมุจำๆป่ะโหคุณเจอเราว่าบาลีว่าบาลีอ่ะเปียวบาลีว่าบาลีว่าไม่เปียวป่ะไอ้บาลีว่ามันเลยสวยเนาะตู้ดันยาดิเปี่
င်နာကိုမာဤလေးလေးဟုတ်နော်တက်ဒါပဲအဲ့ဒါပြောကျွန်တော်ကဘာလို့အောင်ပါလဲဗျာအဲ့ဒါပြင်ဘာလို့အောင်လဲဆိုတော့ဒီအိမ်မှာရှိတဲ့အိမ်သားအားလုံးကိုဆေးရအမိတ်လေဟလာအိမ်သားဆေးရမယ်ဟုတ်တယ်လေအိမ်သားဆေးရမယ်လာပြလာလာလာကဲလာအဲ့ဗျာ။ဟာစပါ။ဟာ။ဟာ။ကျွန်တော်ဘာမှမသိပါဘူးတထည်။ဟိုကျွန်တော်ငါဖတ်ပိုက်တယ်ပါလာလို့တွေ့ရတယ်ဆိုတာအမှန်ပါဗျာ။ခင်ဗျာမလိမ့်နဲ့။ခင်ဗျာမလိမ့်နဲ့။နော်အရင်ကလည်းခင်ဗျာတူရပါဆိုပြီးတော့ဒီအိမ်မှာထားခဲ့တာမို့လား။ဟမ်။ခင်ဗျာမလိမ့်နဲ့။ကျို့ပါ။ကျွန်တော်မလိမ့်ပါဘူးညာ။ဒီကိစ္စကိုဇော်ထွေးသိပါလေ။နောက်တော့ကျွန်တော်မိမလည်းသိရဗျာ။ဟိုကျွန်တော်ကြီးကဥပဒေနဲ့သိပါလေညာ။ဒါဆိုရင်ตุ๊บตุ๊บแล้วสร้าอู้ตอกก็ไม่เปียกไหนบ่จนบ่มามาไม่ตีเว้ยเปียตู้สึกก็ไม่เปียได้กูเหมือนแหละไอ้ซอถุยเปียโหลจนตีได้บ่เปียเฮ้เฮ้เปียวเปียวตัดดิเปียวตัดดิไอ้กองสึกก้าวๆกูเปียวตัดดิไม่เปียวตัดฉิอ๋อซ้อมนี่ล่ะไอ้กองเฮ้กองเม็ดบะซอกบะปิดซะซะเม็ดงาเบี้ยเนี่ยเบี้ยเบี้ยเนี่ยไหนไหนจะเปียงาท้องบะอ๋อเม็ดอีเมลกูตัวก็จอเปียวบะดุแล้วสร้าเฮ้ยมันมาเยอะแล้วเนี่ยพี่สิตู้ก็ไปเม้จีบอ่ะครับเม้เด้เม้เด้ตู้อ่ะเลยบาตะลงมากูไม่เปล่าหุบเด้หุบเด้ตู้โหเลยตู้โหลเว้ยอะบาๆๆอะบาๆๆไอ้ตัวไอเดียนั้นไม่ได้ยูจองมูจองหลุบไอ้นี่กองกูจะมาနှိပ်เสร็จท่าล่ะดิเนาะดัญญาดิตลอดยะไอ้ดัญญาดิขะเหมี่ยวเป่าออกกู้ไปไล่พี่หิงดิไอ้มาชื่อไอ้หลุบดิมันตะเหมี่ยคินอ่ะเดียวเว้ยหลุบอ่ะดิญาดิขะเหมี่ยวกูเปลี่ยนเว้ยไม่ไปไหนมูหุบเด้หุบเด้หุบเด้อูลีหลุดท่าได้อึดด้วยอูลีอะไรก็ตาวินอยู่ตินเลยหลุดไปจริงมาได้กะลีมาเอซีซันน่ะได้สิบาเพิ่นอูบิ่งมาดิเป้ปอกซูราโออูไอ้เมเปลี่ยนตัวรู้สิหิงลีธรรมอุตกะขะเหมียบ้ามาขะเหมียสินญีไปบ่ไม่จู้ซาเนขะเหมียดีนี่อ่ะซะไปอึดวนเนาะแกอะกูเชียนอ่ะซะไปโรงงานวนเมล่ะเฮ้เมมาละแกแกๆๆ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 ๆ
ောင်းပြုံးဆိုတဲ့နာမည်ကိုဘယ်သူမှရစခေါ်ဟဲ့တူတူဟဲ့ဟောမင်းပြောနေတယ်မဆဲရှင်းနှောက်မယ်မကယ်နဲ့ဆိုရင်ရှင်းလူကြီးစကားနဲ့ဘယ်လိုပတ်ပါလဲပေါ့မင်းအဘကိုကျွန်တော်ပြောတယ်လေရေထဲကညံ့တာတစ်ခါရေထဲကိုပြန်ပြစ်ချလိုက်ပါဆိုတာအဘကမဟုတ်ဘူးလေဟာမင်းပြောခဲ့တာလေဒီတော့သင်္ဘောသားရေပြောဒီကောက်ကိုဆယ်နိုင်ချားတာပါလို့ဝိပဿနာပြောခဲ့တာလေဟာဒါကျွန်တော်သွေးမိတာလို့တကယ်တမ်းကျတော့အဘကလူကြီးလေအဘစဉ်းစားရမှာပေါ့ဖျော်မင်းဘာပြောနေကြလဲ။ကမနာမည်မသိတဲ့ကောင်ကအိမ်သာတက်ရှင်လို့ဟုတ်လေ။တော့တက်ပြလိုက်။ဟာ။ဘာလို့ကွာ။လာတပြီ။သူ့နာမည်ကပြီးသိမ်းပါောင်လား။ဟာ။ကိုကျော်ပြောမှကိုကျော်ပြောသိကြပါရဲ့။ကိုသိမ်းပါောင်ကဆိုတာသိကြပြီဆိုရင်တော့ငါတို့ကစဉ်းစားလုပ်ရမယ်နော်ဟာတတိယလည်းဘာစဉ်းစားစရာလူလဲသိကြပြီဆိုမှလိမ့်လေတာအဓိကပဲလीရဲလေကိုအံ့အာရဲကိုအံ့လေးလေးကလည်းဟိုအဲ့လိုမျိုးကြီးတော့မလုပ်တတ်ပါဘူးသူမိဘတွေကိုသိနေပြီပဲဟိုသူ့ရင်ကိုအကြောင်းကြားပေးလိုက်ပေါ့ကဲပါလေငါလည်းလိုက်ခဲ့တိုင်မင်းစရာရှိတာတိုင်မင်းရောเออดอกบุญนี่ขนาดเปาะซ้อมมาโอ้ฮะมะเลอู้อมมี
ล้วนแม่ซุเลยล้วนหลบไปเอ๊ะตะแม่ร้องเลยอ่ะชูไล่ตาชูไล่ตาฮักกูถีบออกแล้วเว้ยอ่ะเปียวๆดูๆๆก็တော့ลิเย็ดคงจะจะไม่รู้ดอกหึกูตาเสียไอ้เนี่ยโหย่องนี่พี่อ่ะบัวดูๆว่าเลยตู่มาฉิอ่ะแม่ตัวฉิพี่ตาบ่ผิดเลยปู่ตัวแชมเปี้ยนเว้ยพี่ๆดุติยาซุเว้ยพี่ๆย่าတော့พั้นกုတ်มาเว้ยแกไอ้เหี้ยเนี่ยมาโตๆอ่ะลาพี่น้องนี่เปียงนี่ไหนดีดิบ่ผิดเลยบ่ผิดเลยสะป้องกว่าย่องนี่พี่เลยหึตูมีบ่าได้ยางกูเปียงขอตั๋วมั้ยบ่ผิดเลยโตๆแล้วไล่ตั๋วมั้ยเปียวไล่ตาเปียวไล่ตาบ่ท้อมาบ่คว่ำบุอ่ะบัวเข้ามานี่อะไรบ่ผิดอ่ะซอยอ่ะตู่ๆပြောတယ်လေ तू อ่ะအချိန်မဲ့နေမဲ့လူတယောက်မဖြစ်နိုင်ပါဘူးလို့တကယ်လို့ကြည်လားပွဲစားကြီးတထည်ဥသိမ်းမောင်ကွာကတော့တော်တင်လို့ရတူးတီးတော့တာရန်ကလူနာတောက်ကမှာရှိသေးတယ်တထည်တာတဲ့ဟုတ်ပါတယ်ကိုပြေးသိမ်းပါမှာဒီကိစ္စလေးကိုဖြစ်လာတော့မှဆိုတော့အသေးကလေးကကိုဘယ်သူမှမသိအောင်ဒီရက်နေ့ရှောင်ပုံးကြည့်ခဲ့တာရှက်လို့ရတယ်မှားနေတယ်ပြဿနာကိုရေမဆိုင်မဲ့ရှောင်ပြေးနေတာအဲ့ဒါမှားနေတယ်ဆောက်တော့ကိုပြောလို့ပါပြောသလိုနေရင်ဖြစ်လာတဲ့ကိစ္စတွေအားလုံးပြောသလိုဖြစ်ရှိနေခဲ့တာดาวอยู่อ่ะมาเลยลูกทีมอยู่ซะได้เลยกูปิ๊บไปมามั้ยอารมณ์อ่ะนอกจากตัวแกไปบาโอเลยยอมชิมไม่ตีจินหาส่งเลยอ่ะล่ะตะแกไม่ตีล่ะเอ๊ะเลยชมมามีรอบอ่ะชิอ่ะยังหาส่งบ้างในตัวเดียวเว้ยยังตีบ่ไม่จู้ซ่ารอบအဲ့ဒါလေရှင်ကိုလူလိန်လို့ဆွဆွပြီးအပြစ်ပေးလိုက်ပါလားကွာရှင်လူလိန်လို့ရုံးမဆွဆွရတယ်လို့အပြစ်လည်းမပေးရပါဘူးအဲ့ဒါဘာကြောင့်ဖြစ်လဲဆိုတော့လေရုံးတိမမကြိုးစားတော့ပါရှင်ပြချင်တာလားနေပါဦးရှင်ကိုဒီရင်ရနေထွက်ပြေးခြင်းထွက်ပြေးလို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်။ကိုဘာကြောင့်ထွက်မပြေးခဲ့လဲ။အဲ့ဒါရုံမသိချင်ဘူး။မသိတဲ့တော့တာပဲဖြစ်ပါမှာ။ရှင်ပြောတာကိုရုံလက်ခံပါလေ။ရှင်ပြောတယ်လို့ပဲ။ဒီအိမ်ဆောက်ရောက်တဲ့ဟာရှင်မှာအခွင့်အရေးတွေရှိပြီးသားပါ။ရှင်အပြီးသိမ်းမောင်မယ်လေအခြေအနေမဲ့အများတရလူငယ်လေးကြော်ပြုံးမှာမဟုတ်တာရှင်ဘာကြောင့်ဒီအိမ်ကထွက်ပြေးဖို့မကြိုးစားလဲဆိုတော့ကျွန်မမသိတဲ့တော့အာရှင်အပြီးသိမ်းမောင်အစ်စ်ဖြစ်တယ်လို့ကျွန်မပြောพี่ได้มาเวซายอุไต่มาเวซายอุอ่องมาเลยทุกตะมีชิชิตุซ้วมั่นโมอยู่ชิโอขอผู้ยังคงว่าถั่วลาจาบีเช่ชิเผียวนี่มาเว้ยเนาะ
ตาก็จะเราตะมี้เลยเนาะนำแม่ก็ซ้อนแม่โมยี้เด้อ๋อโอเคๆพี่ใต้หมองเนี่ยชิดตู่บ่จรเราตะมี้เลยเนี่ยไม่เสร็จไปหรอกมั้ยครับพี่เราตะมี้นำแม่อ่ะย้อนสุยเว้ยเนี่ยย้อนๆ ดาตะบี้อุ้ยใต้หมองเนี่ยพี่ใต้หมองเนี่ยอภิเลยตะมี้อ่ะเอ้ยเนี่ยคนนายเว้ยตะมี้ก็ช่อดาတော့ตลอดช่อดาฮ่าๆช่อมาบ่เนี่ยอ่ะดาใบแม้เอ้อจกตะมี้ก็ปู่ล่ะเด้อ๋อล่ะบาดิล่ะดิตลอดล่ะเนาะจิ่งย่อดอกมามะยุ่งมูดียุ่งเนี่ยดีแม่นน่ะเนี่ย ตาบ่าสู่ดาอ้อมมะเล้เปียโมโจเป็ดบาซีเอ้ลูกจิ่งย่อดอกมามะยุ่งไหนเสียวล่ะดาบ่าเปียมาขะเนี่ยคลีเนี่ยโคล่ะดาอ่ะบ่ฮอดบ่เลยขะเนี่ยบ่รู้เปียวเลยฮะถ้าจกตะมี้เลยดาหิอ่ะอ๋อตะมาจกกะเงเงตรงกะตลอดล่ะดาอะเดียวกะอ๋อจกไม่มากะเลยตลอดช่อดาอ้อมมะเล้ช่อๆเนี่ยละป้าเนาะดิยกถั่วล่ะดาอ้อมมะเล้อะกูมาดูกะเนี่ยละว่าพี่ค่ะล่ะ เอ้ยมาละอุกกะปาวมาเนรอบ่เอ้โหสัตติสัตติเจาะล่ะเจ้าละอุกกะปาวมาเนรงกะติเตเลยบ่ยังคงยอกป่วยยงทาวเนาะลูกกะท้อจะล่ะอะละเจ้าคั่นโจจิผิดตัวล่ะโจจังมาเหมียจิโนตาจิโนตาจิโนตาโหสิสิโนสิบาเลยเนาะโอ้กอตอกะโหโซจุยจ่อปิ้งเอ้โหปี้ใต้บ่าวไอ้ปี้ใต้บ่าวมาขอละแกปี้ใต้บ่าวมาขอละแก ชนอะไรก็พี่ใต้หมองกูจะเอาเบี้ยงมาไปติดชาชาละอ๋อ ทำไมล่ะพายชิดทาเลยบ้าผิดบ่อูสอดล่ะดีโลเว้ยชิดก็ชุ่นน่ะเลยยัดโดดดาเอ้ยกูโหลจนตาเลี้ยวสะดะยายๆนี่น่ะคันพี่ปิสุสอกๆท่าเราก็เว้ยอารมณ์กูจิตุติมมาเลยอ่ะครับครับจนเลยน้องกูดิคลิ้วฉีมวยมีมะลองแลมวยมีมะลอง ปิ้วสู่ไปสอกๆท่าละป่ะเบเดียวญาติบอลีกัดเนี่ยท่าละป่ะเฮ้ยพี่คลิ้วเม็ดน่ะมาบาดิเบเนี่ยเอ้ตั้วตูซาไม่เปล่าเนี่ยงั้นอะไรไม่เปล่าเนี่ยตั้วตูซาตาพี่ใต้หมองเผเผซาโหล้วนไล่ตาตาเยเผเผซาโหบะหลอกล้วนตะแลสู่ยินเลยตรุอ้าลงจิ้งตาเมจิบ่ผิดปูตาเผเผโลยังกงเปียนตะคาละขอซ้อมใหม่เอ้ยังกงเจ้าเนี่ยตาเนี่ยตะมี้โกละทับไปใหม่แกก้าวน่ะมะละตะมี้
Kek, kek. Yang tu baru ni, tanya ni orang ni jawab. Oh, jadi orang ini macam ni ber. Hala, kau ni sama ni, sombong ni ni tu ni tu dia macam ni. Isi apa? Mereka le, di mana ACC lepas di mana piala lah. Mereka di mana piala ni esok. Tapi kita piala ni ada sini lepas piala lah. Sama le, jom piala macam lo, piala ni lebih tu dua jam lagi. ยอสามารถดูที่นี่เปลี่ยนชาลงมาไหมล่ะยอหลานนกสัตว์ได้ละสามารถตู้มาไม่นกสัตว์บ้าวนกเลยไม่นกสัตว์เชียงนกสัตว์เดียสุราค่อยๆจะมาดิค่อยๆจะยังติงยิ่งดาวสามารถยังบอกว่ามาไปแล้วว่ามาต้องลุกขึ้นทายสามารถ ช่วงไปแล้วมันไม่ค่อยตอบเบาช่วยมาบ้าสูรุราเลยช่วงน้ำมันในน้ำสูรุราช่วยเองแล้วก็มาเมียเรียนอยู่ตานี่เอาไว้ก้าวมาช่วยตามมือยังไม่ชีตุยยึดตานาสูรุราเมียพี่ในมาเลยช่วยมาก็บ่าวตีเจน่าเลยช่วงบ่าวเบี้ยวไปยังเลยรู้เอง ช่วงมาได้เบี้ยวไปบ้างไหมช่วงมาละอ่านหนังสือไปด้วยบ้างไหมช่วงตีโบ้ไปเลยช่วงมากะเบี้ยวมาเลยช่วงมาเบี้ยวกูพี่ตีเมาเลยจะขายให้ป้าทองมาหมดละเข้าไปช่วงมาเนี่ยดูกูพี่ตีเมาเบี้ยวไล่เข้ามาวะอะไรตู้เนี่ยตาวไปไหมลิ ที่จะขารอตู้ดาวเองตู้จีบอยู่ท่านสาวมาบ้าอะไรหูสวยไม่ยอมไปไล่บ้านเนาะสวยไม่ยอมจีบไปสวยไม่นากูกูปีเต็มเอาไล่ผู้สวยไม่ขอเลยไม่ขอหูสุราชทุกคนมาเปลี่ยนเลยสุราทุกอย่างที่บุตรเวทเทียนเนาะอะไรตู้มาเปลี่ยนไปไม่ใช่หรอกเลย ตัวไอ้ยายเอาหมูตาต้มเกล้าเจ้ากูเสียมือจ้าสวยแม่เสียกูบ้าสวยแม่กูพี่เนี่ยตุ้ยเลชิสันอะตุ้ยพาวโลลาร์เลยตุ้ยสันอะไรอะพายเลยอะไรเอาสวยแม่จำมูท่ามาไปเลยสวยแม่ก็มาพิเศษจังเลยตุ้ยเสียชนะเราสวยแม่มีจังเลย ช่วงสาวนี่นะช่วงสาวนี่นะอืมไม่ได้ช่วยซีซันนี้อารมณ์เปลี่ยนไปเอากูว่าช่วงขอบีเราอย่างตัวเมย์กูมาเล่นทั้งมิงลาเล่าเมย์พี่ว่าดีอยู่เปลี่ยนลาบีเราเมย์ลาเอ็กซ์กันไปเจ็บป่ะเมย์เนาะแต่เรื่องลูจีสีมันเพราะว่าเฮ้ยก็อะไรลูจีเราสาเกนเอาขึ้นมาเยอะเลย เอาดูจีดีสิมันเอาว่านาแค่หรอกไปเอาเลยช่วง
กูยงน่ะทําไม่สัวยงน่ะไม่คันน่ะตุ๊มาปฏิญาณเลยสัวบาปฏิญาณมันไม่ใช่หรอกยงเอ้ยกูอ่ะเดดี้โหซะเย็นน้องเจินเนี่ยเซ็งเนี่ยดิชี้ได้หมู่ดิอกงลงอ่ะกูต้องปิดตาหมดกูกูบ้านอกเนี่ยแท้อ่ะอ่ะเดดี้เปลี่ยนโหลจินเนี่ยฉินใจกูอ่ะถอดไปเลยอ่ะแต่แลกันน่ะเนี่ยโลกมาซื้อได้ช้ําตาเลยสู่ล่ะตบอเรียตตะบาตะเกไม่ใช่บ่าวอู้ดีเฉยมาตะเกชื่อนี่ดากยွ้นเยกูเยออเรียพยาอีเยออีจုံจုံမျိုးเลยพี่ก็ซ้อมแมกก็เลยกูสิทธิ์ใต้จักซีซั่นมาส่งผัดบ่าเด้แกไม่ปี่ซ้อมครับพยาก็อยู่ครับกูอ่ะ